ရဲဆိုတဲ့အတန်ကြာနေမိမှုတွေအမြင်မကြည့်ကြဘူးအားကိုးခြင်းစိတ်ထဲမရှိဘူးအဲ့ဒါကြောင့်ငါတို့ကအလုံးနဲ့ပဲတက်တည်ပြချင်ဒီကလက်ထဲမှာတောင်းရမှာပူရပါငါသိနေတယ်ကျွန်တော်အလုံးပေးပြီးဘာမှတော့လို့မရတော့ဆိုင်တာကိုကျဲလို့မင်းတို့လူစိမ်းတွေကိုလက်ခံလာတယ်ဆိုရင်မင်းတို့ကဘာကိုသတ်တယ်ကျွန်တော်ပြည်သူတွေတကယ်ဒုက္ခရောက်တဲ့အချိန်မှာရဲရလာခဲ့တော့ပြောင်းလဲဖြစ်တယ်ဆိုရဲရုံကြီးမရှိဘူနေဘူးလေတော့ခံမလားနေရလေ။ဟိုမဟုတ်ဘူးလေ။နေပူရင်လည်းပူမှာပေါ့။လူကန်ထွက်တာပဲဥစ္စာ။နေပူမိုးရဆိုရှောင်လို့ရမလား။ရှာရှာပါပါဒီတည့်ရပဲခံရတဲ့ကိစ္စပေါ့။မသိဘူးအဲ့ဒါမေးပြောခိုင်းတာ။ဟိုတကကြီးဟိုရေဘူးယူရင်းနဲ့မင်းညမလေးပါတခါတည်းခေါ်ခဲ့ပါလား။ဟေးဝိုင်းတော့ရအောင်။ဟာဘာလို့ဆက်ပြောလဲ။ရေဘူးနဲ့သူ့မှာပါတန်းလို့။ဟိုမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူး။ဟိုဒီရေဘူးကပြင်းလို့မင်းညမလေးကိုနောက်တစ်ဘူးပါထပ်ယူခိုင်းခဲ့ပါလို့ပြောတယ်။ဟုတ်နောက်တစ်ဘူးပါ။ဒါဘာလို့ယူရမှာလဲ။အကိုကြီးအဲ့ညနေယူအကိုကြီးချစ်ကြတာနော်။အလူကန်ထွက်မဲ့ဝတ်ပြူစင်ကျင်တဲ့လူကမျက်နှာယူတယ်။ဟဲ့တင်မောင်မွေတင်မောင်ဆွေလောက်သားမှာပေါ့။ဟာတင်မောင်ဆွေလေ။မေးလေရက်ွက်ကလေတင်မောင်မွေလို့ဝိုင်းခေါ်တာနဲတောင်နေသေးတယ်။ရောက်တဲ့နေရာမွေဖို့ပဲဒီကောင်ဘာလည်းမသိဘူး။မောင်မွေတော့မဟုတ်ပါဘူးကွာ။ရေတောက်ချင်လို့တောင်းတယ်ဥစ္စာ။ရေဘူးကဒီမှာတဘူးပါတော့ပြီပေါ့။တောက်လို့ရတာပဲဥစ္စာ။နောက်ပြန်လိုက်လိုက်။ဟုတ်ပြန်လိုက်ပြန်လိုက်။ဖိုက်ပေးတယ်ဗျာ။ဖိုက်ပေးပါ။အေးအဲ့မိတ်ကလေးမင်းပေးဖို့မခဲရင်။ဒီပါ။မေးသားသွားပြီနော်မေး။ရက်ွက်တော့လည်းနှုတ်ဆက်နေရသေးတယ်။အမေကနေဘူးမှာစိုးရိမ်နေတာ။မေးနေဘူးမှာမကြောက်နဲ့ပြလာနေ။သွားပြီသွားပြီ။မင်းမိုက်နဲ့တရေပေါက်နေရတယ်။သွားပါလား။ဒီမှာသွားမယ်။ဟယ်လို။ငါသားတယောက်နေမိုက်နဲ့ညနှုတ်ဆက်နေသေးတယ်။မေသားရလေအလူခံထွက်ရမယ့်နေဆိုရင်အရင်ကဥမျိုးနေရပဲ။ရေဘူးလာမနေလိုက်ပေးရ။သမီးရဲ့သမီးကိုကြောင့်လည်းတည့်ရသားနဲ့ပြောနေရသေးတယ်။မနေ့ဆာမွန်လိုက်တဝဲတော့မှလေမအေးလုတ်တဲ့လူကမနေလိုက်ကျွေးလိုက်ရတာ။ရက်ွက်အကျိုးဆောင်ရင်တဲ့နေရာမှာတော့လေဖအေးသူအပြည့်ပဲ။ကိုရရက်ကွက်အကျိုးဆောင်တာအကြောင်းမဟုတ်ဘူးမေဟိုသူတို့အဖွဲ့ရလေဟိုတင်မောင်ဆွေးဆိုညနေရွာလေတမီးကိုနှောက်သွားသေးရယ်တရက်ကွက်ထဲသားချင်းတွေကိုစရနှောက်တာနေမှာတမီးရယ်ဘွေးလူစမ်းပါလေအမေရလေတားရီတမီးကိုအမြန်အေးနောက်ပြုစီခြင်းနေမဲ့အဲ့လိုမျက်နှာပြောင်းတဲ့သူတွေမပါပါဘူးတော်သေးရပါ့မေဒီမှာအမေအေးနောက်အမြန်ပြုစီခြင်းနေဆိုရင်လေအမေတားရီကိုမြင်မြန်ပြုခိုင်းတမီးကမျက်နှာမှာပဲနေဘူးဟွန်းပြောတာပဲစကားကိုကောင်းမပြောနဲ့မွေးငါ့ကိုအရင်ကောင်းစားကဲပြောရမယ်ဆိုရင်ဗုဒ္ဓဘုရားဟောကြားတော်ဓာတ်ရိုက်တိုင်းရှိပါသေးတော့နော်တချင်းလေးဟာတချင်းဟုတ်သိရဲ့သူတို့ကဖွင့်ခဲ့တဲ့တချင်းလေးလို့ပဲဗုဒ္ဓစကားနားထောင်ညာအာကိုရအောင်လုပ်တာလို့လို့လားဗျာ
ကိုဝင်းအောင်ပြေတော့နှမ်းတော့ဆက်တာလေကွာဘာဖြစ်နေလဲ။ဘုံတော့နှုတ်ဆက်တယ်ဆိုတော့ကွာလူအောင်မှာပါကွာ။တာရုရရာတာရုတာရု။ဘုံနဲ့ဦးလေးလူတော်မလူကသေးဘူး။ဟောဒါမလူခင်စေတနာပေါ့လေ။ပုပ္ပဗုဒ္ဓဆိုတာစေတနာကိုဝင်းအောင်နေတဲ့စေတနာ၃000ပြတ်ထန်ပြီးဘယ်လောက်များ။ဟာငါတော့ကြက်တိတိ။ရနေပြီတော့900လူပါလေ။ဘာဖြစ်နေတာရုရရာတာရုတာ။တာရုရရမခေါ်နဲ့။ ကဲဘဝတော့ဘာလို့ကိုပြောင်းသွားရည်ကြတယ်ကိုဝဲအောင်ရေရောက်နေရရက်ကကိုအောင်ဝေးကိုအောင်ဝေးအားနာမကိုဝေးအောင်ပြေစောက်တော့လို့ကွာသူ့ကိုနာမကိုအောင်ဝေးကိုအောင်အပြေဝါတာဘူးဝေးအောင်ကိုဝဲအောင်ဝေးအားနာကွာနာဘယ်လိုလဲငါ့ကိုတက်နေကွာငါဘယ်လိုလုပ်အောင်ဖြစ်ပြေဝဲတာ ဘာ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 ဘ
อ๋อเจ้าของงาบ่เอาเด้อมาๆอ่ามามุ่นเลยอันนี้บ่รู้เปล่าไล่ตาแล้วเปียทีนี้จ้ะเจ้ามวยนี่บ่ฮะเปียโอ้ๆๆเจ้ามามาเลยเว้ยอันนี้เจ้ามามาเลยอันนี้ยะเลยมีเยงกงมาชิมาชิดีล่ะลูกโหคาไรหลูนี่โหอย่างว่าเคสน่ะเงยนี่บายญาถั่วนี่ตะล่ะดาวเปล่าดาอันนี้เปล่าแล้วแม่มาเด้เจ้ามะเนี่ยมาคิยะเปียเอาล่ะล่ะบ่าทีนี้เจ้ามวยนี่ดิอะล่ะเจ้าอันนี้โดมีตาสุตั่วดิมาเจ้าชื่อตองขอซวยล่ะพุอ๋อเจซุ
ပါလာပြီလားဟုတ်တယ်ပါပါတယ်ခင်ဗျာဟိုအတီတို့ဆိုင်အတွက်လည်းရောက်လာပါလိမ့်မယ်အော်အေးကဲဒီနေ့ကမောင်ရဲဝင်းပွေမွေးနေဆိုတော့အန်တီတို့ကလည်းပြန်ပြီးမွေးနေလက်ဆောင်ပေးမှလည်းတူတယ်မလိုချင်လည်းပြောစွစွပါပြောလေဟာမဟုတ်ကွာဒီဘောက်ဒီလိုပါဟိုစွစွကအင်္ဂါသမီးဆိုတော့လေကျွန်တော်ဒီနေ့ဖေရမရရရသွားချီတဲ့အခါကျရင်ခဏလောက်လိုက်ပေးနိုင်မလားလို့နေစမ်းမအောင်မောင်ရဲဝင်းပွေမင်းရရရလည်းအင်္ဂါသားသမီးမှာဖြစ်ပါလားဟိုဒီလိုရှိပါလေအန်ဒီမင်းစရာကျွန်တော်ဟောထားပါတယ်ဒီနေ့မှာကျွန်တော်အညံ့နေများနေတယ်တဲ့အဲ့ဒါကြောင့်အင်္ဂါသားသမီးနဲ့ရရရတူတွက်ချီလိုက်ရင်အညံ့နေပျောက်သွားမယ်လို့ပြောပါတယ်မင်းတို့ဆွေမျိုးတွေထဲမှာရောအင်္ဂါသားသမီးတွေမရှိတော့ဘူးဆုံးကုန်ပြီခင်ဗျာဟိုတနေ့မှာကျွန်တော်ဒေါက်တာဆန်းလေးဖြတ်ပြီးဆုံးသွားတာအဲ့ဒါအင်္ဂါသမီးလက်ကျန်ပါပဲခင်ဗျာအဲ့ဒါကြောင့်ကျွန်တော်စွစွကိုအခွင့်အရေးတောင်းတာပါမင်းကိုရဲဝဲကိုရဲမြန်မာနိုင်ငံမှာလေအင်္ဂါသားသမီးဆိုတော့ကျမတယောက်တည်းရှိရမှာမဟုတ်ပါဘူး။ဒီမှာရှေ့ရတရားအတွက်အင်္ဂါသားသမီးမှဖြစ်မယ်ဆိုကျမကူညီပေးမယ်။ဟာတကယ်ဟာဝမ်းသာလိုက်တာဗျာ။ဟုတ်တယ်။ဟိုလေကျမရက်ွက်ထဲမှာလေအဝတ်လက်လျှော်နေတဲ့မုတ်ဆိုးမှခလေးရှိရမယ်။မဆန်းကြီးဆိုတာရှိရ။သူကအင်္ဂါသမီးလေ။ခဏနေစိုက်တန်ရှင်းလုပ်ဖို့လာလေ။ဟိုအဲ့ခါကျရင်ရှေ့ရတရားကိုခေါ်သွားလိုက်တော့ဟိုအဲ့လာမှာမလုံလောက်သေးဆိုရင်လေဟိုသူ့သားသမီးရဲ့မှာလေအင်္ဂါသားသမီးရဲ့ပါ။ဟောရှေ့အတွင်းလိုက်ခေါ်သွားလိုက်ရခေါ်သွားလိုက်နော်။အင်္ဂါသားသမီးတွေအဲ့လောက်များနေတယ်ဆိုတော့လေဟိုနေပါသေးတော့ခင်ဗျာဟိုကျွန်တော်လိုအပ်တာအင်္ဂါသမီးတယောက်တည်းပါကျွန်တော်အဲ့တော့ကျွန်တော်တခြားတင်ရမှာပဲကျွန်တော်ချလိုက်ပါတော့ရရချိဖို့အချိန်နည်းနေပြီဆိုတော့ကျွန်တော်ခွင့်ပြုပါဦးခင်ဗျာအေးအေးကောင်းပါပြီကွယ်ချက်ချက်ချက်ရအဲချက်ဟုတ်ကဲ့ဟုတ်ကဲ့လဲပြီးရအောင်လို့ကျွန်တော်ယူသွားရအောင်ပြန်နေမှာဝင်မှာနော်အေးအေးအမေငါသမီးဒီနေရာကျတင်စရာမလိုလေသားစေမလဲလို့ရမလားအမေအဲ့ဒီကိုရဲဝင်းပို့လေသမီးရလေအမေရဲ့စီးပွားပဲမဟုတ်လို့သမီးကကြည်နေတာဟမ်ဆိုင်ုံလိုက်လိုက်လို့ရှင်လေအမေရဲ့သမီးရှိတက်တက်နဲ့ပြောသွားဒီတစ်ခါလာလို့ရလေအဲ့မဆန်းချင်နဲ့လှုပ်ပေးလိုက်အောင်ပါအော်မင်းကတော့စောင့်နေရလားစားနေရပါမီးရမဟုတ်ပါဘူးသားရေဒီနေ့အမေကောင်းလာမှတိတ်မကြည့်ဘူးဟောဒါဆိုရင်တော့အမေမျက်မှန်လို့ပြတူရဲ့ဟဲ့အခုဘာပြောနေရလဲဟိုအမေကသွေးတိုးချင်နေရအော်ဒါဆိုရင်တော့အမေပေါင်ချင်ကြည့်လိုက်တာကောင်းမယ်နော်လေနေမကောင်းလို့ညလာပြရုပ်ရှင်ကြည့်ခိုင်းနေသေးရဲ့ဟောစိတ်ပြေလက်ပြပေါ့ဟာဟာနေဘာလို့ပြောနေတယ်ငါအဲ့တရုတ်ကောင်ကိုကြည့်ခိုင်းနေတာမဟုတ်ဘူးသွေးပေါင်ချိန်ခဲနေတာသွေးပေါင်ချိန်မှာသွေးကြရလားသွေးတို့လားတော့သိရမှာလေအနာသိရင်ဆေးရှိတယ်တဲ့ဒါမှဆေးတောင်းလို့ရမှာပေါ့ဟုတ်ဘူးလားဟုတ်ပါရဲ့သားရဲ့အဲ့တော့အမေသိပါတယ်ဒါပေမဲ့အမေပေါင်ချိန်တော့မကြည့်ခြင်းဘူးဟူကောင်းပါမေဟာကိုကြီးဟောနေရတယ်အဲ့ဒါနဲ့ကြာဝင်ဝင်မပြောပါနဲ့ငါစကားကိုငါသိတယ်နော်အမအမေနေမကောင်းဘူးဆိုလို့စိတ်ပြေလက်ပြပြောပေးနေတာနေအမေကဘာဖြစ်လို့ပေါင်းမချင်ကြရတာလဲအမေ။တည်ရင်ပိုတိုးတယ်၊က
အဲ့ဒါကြောင့်မမချင်းချင်းတာဟောမေတို့ကတော့အဲ့ဒါခက်တာပဲအဲ့နဲ့ထွေးရမယ့်နေရာမှာပစိန်နဲ့ထွေးအဲပစိန်နဲ့မှထွေးမရဘူးဆိုလို့ရှိရင်လေမလီတော်ပါတော့ဟဲ့သွေးတိုးတာတော့ပစိန်နဲ့မထွေးမရစေနဲ့မေအဲ့သွေးတိုးတယ်ဆိုတော့ပေါ်လို့မရဘူးနော်အဲ့ဒါအခန့်မသိရင်ခောက်ခနဲ့ဖြစ်သွားတယ်အကိုကြီးဟောဘာလဲငါအမေကိုစင်ကျင်လို့ရအောင်ပြောပြနေတာလေအမေကိုစိုးရင်တော့ငါကပြောနေတာစင်ကျင်ရမှာအမေမဟုတ်ဘူးတာဟင်မင်းကတော့တာမှသွေးမတိုးတာအေးအမေမာသွေးတို့ယောဂါကိုနှလုံးယောဂါကိုရှိတယ်ဆိုတာမင်းတို့တွေသိတယ်။အဲ့ဒီလိုယောဂါမျိုးတွေကစိတ်ချမ်းသာဖို့လိုတယ်။ဟင်?အမေစိတ်မချမ်းသာလို့ခုသွေးတို့တာပေါ့။ဟာဘယ်လိုလုပ်တာလဲ။သူလာဟဲ့နေတော့အမေကိုဘာလုပ်တာပြော။ပြော။ဘာလာဖြစ်တာ။ဟမ်?အမေအခုပြောတယ်လေစိတ်မချမ်းသာလို့အမေသွေးတို့တာလေ။အဲ့ဒါနေမဟုတ်လို့ဘာလုပ်လဲ။နေမဲ့အနာမှာရှိတယ်။အဲ့ညီမလေးမဟုတ်ဘူးအကိုကြီး။ဟာ?ဘာစိတ်လို့လဲ။အမေတော့ဘာလုပ်လို့လဲမေ။ဘာလုပ်လို့လဲ။ဟုတ်လား။ဟုတ်ကဲ့။မင်းအခုချိန်ဒီမိမမอยู่သေးဘူးလေ။โอ้อเมยบาเมียแล้วโหอเมยอ่ะอเมยต้วยโดอ่ะเนี่ยตาไม่ทําอยู่แล้วบาใส่โดเลยอเมยใส่น่ะบ่ไอ้หลูโยคะမျိုးတွေอ่ะဟိုအချိန်မရွေးခောက်ကနေဖြစ်သွားနိုင်နေတွေ့လားငါသွေးတော့ပြောလာလေညာပြီးမန်တက်နေနဲ့အမေဘာပြောမလဲဆိုတော့နားထောင်ဟုတ်အေးไอ้หลูโยคะတွေခံစားနေရမအေးတယောက်ကိုအခုချိန်ဒီမင်းစိတ်ချမ်းသာဘာတစ်ခုမှမစင်စားသေးဘူးအเมยตาမိမ့်မမอยู่လာလေတခုကလွင်အเมยစိတ်မချမ်းသာဘာများလုံးမိလို့လဲအเมยตาอเมียใส่ลูกไอ้สายเลยวายกูลุกไปเลยอ๋อพี่รู้สิยักแว่แท้มาอโจสังซีหน้าวนทันเลยลุกไปดิโอเคบลาไล่มาได้ตาเลยทีมาตารออยวยตะชาลุงเลยสุรุษิเนี่ยยักแว่แท้มาอยัดตอกแพ้ใหญ่แม้งมากิสาดิชุบแช่ขัดเนี่ยแหละทีมาตูรออเมียเลยสุรุษิอเมียโลเอ้เซ่ดองเนี่ยล่ะหมอกูเนาะเอ้บาไอ้โลเล่มาได้ด้วยตาโหตะมี้โหอเมียเจื้อสุดมาเลยดังแม้อเมียไม่ตีกินญี่รอฉีเจินดีเด้ฮะအမေမပြောကမစိုးအောင်ပြီ။တားကမိမယူပြီးကလေးမွေးရင်ပဲအမေကတားတို့ထားခဲ့တော့မယ်အတိုင်းအခုကြီးကခိုးဆိုးတော့တယ်လေ။ဟုတ်တယ်ဟုတ်တယ်မင်းပြောသလိုကြီးချီမှတေးချင်သေးပါစေတော့။အရေးကြီးတာမင်းမြန်မြန်မိမယူဖို့ပဲ။ဟောအမေအဲ့လောက်ကြီးချီချင်တယ်လေအမေရဲ့အမေသမီးကိုတင်မောင်ဆွေရကြိုက်နေတာတစ်ခါပြေးစားလိုက်ပါလား။ဟာအကိုကြီးဘယ်လိုပြောလဲ။မြန်မလို့အဲ့ငယ်နေတာပြေးသမလား။ဟာအမေကြီးချီရဖို့နဲ့စဉ်းစားတာလေဟာနေရတယ်။တော့ပောက်ကြီးကပြောမနေနဲ့တော့။မင်းအရင်ယူရမှာမင်းယူပြီးမှငါသမီးကိုတင့်တော်လေးလိုနဲ့ပေးစားမှာ။အော်အဲ့ဒါဆိုရင်အမေခုသွေးတိုးနေတာဟိုတားကြောင့်ပေါ့နော်။ဟုတ်တယ်။ဟင်းရပြီ။ဒါမျိုးတော့တရက်ခန့်အဖြစ်မခံနိုင်ဘူး။နော်အခုအချိန်ကစပြီ။အိမ်ရှိကဖြတ်တဲ့မိန်းကလေးမှန်တယ်မြ။အရွယ်ဆုံးကိုတားမျက်စိမှိတ်ပြမယ်။နော်ဖြစ်လာတဲ့ပြဿနာအမေရှင်းနော်။ရှင်းမယ်။အဲ့လိုပြဿနာမျိုးတော့လေရှင်းမယ်ရှင်းမယ်။ဟောအမေကတချင်းဆိုသလိုပါလို့နဲ့။ဘာတချင်း။ဒီမှာတင့်တယ်တင့်တယ်။ရှူတယ်လို့ပေါ်တယ်လို့လုပ်နေငါ့ကိုတွေးမတိုးစေချင်းမင်းမိမအမြန်ဆုံးရှာဟုတ်ပါပြီအေးသူ့မယ်ရဲ့ခင်ဗျာအတော်ကြီးမလောက်လဲခင်ဗျာတာတို့ပါဗျာတာတို့ပါဓာတ်တောင်ပြစ်လန်းကကျွန်တော်ရဲ့အတော်ကြီးပါပဲစေတနာဝေဖြာပြီးအသာမြတ်စွာဖြင့်ငွေ200ချက်ကိုပေါဝင်သူတဲသွားပါလေဟုတ်ပါပြီအခုတော့လူတန်းရတဲ့အကျိုးအားကြောင့်တော့ကျမ်းမာခြင်းဆန်းလာခြင်းနဲ့ပြည့်စုံပြီးတော့နော်ရတနာပင်ကြောက်ဇေတောက်တန်တကားရအောင်လေဇေတောက်တန်ဟိုးစပယ်ညတွန်တိုင်ပါအောင်ကြီးရတနာပင်ကြောက်ဇေတောက်ပြီးတကားနိုင်ပါစေလို့နော်ထူတောင်းပေးပါတယ်ဟုတ်ပြီအိတတိုင်းတိုင်းပါစိတ်တစ်ခိုင်တစ်ခိုင်ပွင့်နိုင်ပါစေနော်ထူတောင်းပေးတယ်အဲ့ဒီတော့ပေခြင်းတရားကိုဆွဲဆန့်ပြီးဝေတင်းငါးတွေနဲ့ထွေခြင်းတစားနိုင်ပါစေလို့ထူတောင်းပေးပါတယ်နော်အလူဒါနလက်နဲ့မကွာဆိုသလိုလှူတန်းနိုင်ပြီတဲ့တကားလာမှာနိဗ္ဗာန်ကိုမျက်မှောက်ပြုတ်နိုင်ပါစေလို့เนาะကျွန်တော်တို့အဖွဲ့ကနေဆုတောင်းပေးပါတယ်ဗျာကျွန်တော်တို့ရဲ့သဒ္ဓါကြည်လင်ပါရမီရှင်အပေါင်းတို့ခင်ဗျာမလူလိုက်ရမရှိရလေအောင်အကျိုးမျိုးရင်းနှိုးဆောင်ရမယ်ဆိုရင်ဖြင့်เนาะဒါနဆိုတာပါလေပေးတယ်ကန်းတယ်စွန့်ကြဲတယ်ထောက်ပံ့တယ်ချီးမြှောက်တယ်เนาะလှူတန်းတယ်ဒါကိုဒါနအမှုလို့ကျွန်တော်တို့ခေါ်ပါတယ်အဲ့တော့ဒါနကုသိုလ်နဲ့ပတ်သက်ပြီးတော့ပြောရဟောရမယ်ဆိုရင်ဖြင့်နော်ဧကသာရပုံသားကြီးအကြောင်းကိုပဲကျွန်တော်ပြောရဟောရပါမယ်နော်ဧကသာရပုံသားကြီးဟာကျွန်တော်တို့ဖရာသခင်လက်ထက်တော်အချိန်ကာလုံးမှာအလွန်တရာမှဆင်းရဲနှွန်ပါတဲ့ပုံသားလင်မယားဖြစ်ပါတယ်အဲ့သူကပုံသားလင်မယားနဲ့ကဘလောက်တောင်ဆင်းရဲနှွန်ပါဘလောက်တောင်ဆင်းရဲနှွန်ပါသလဲဆိုရင်သူတို့နှစ်ယောက်ပေါင်းမှနော်ချုပ်စရာနန်းကင်းလေးတစ်ထည်ပဲရှိပါတယ်အဲအဲ့ဒါကြောင့်မလို့လဲဧကသာရဆိုပြီးအပြီးတင်တာပေါ့ဗျာနော်တနစ်မှာတော့
ဟုတ်ပြီအဲ့တော့ဒီနေ့မှာတော့ဒီနေ့မှာတော့အေးဒီနေ့မှာတော့ဘယ်လိုဖြစ်နေရတော့ဟင်မနေတတ်ဘူးဖြစ်နေတယ်။မင်းပါတကယ်ဟောနေတာကိုစီရီယပ်ဖြစ်နေတာ။အာလိုက်လွင့်နေတာပါဗျာခင်ဗျားကလည်းကျွန်တော်မနေတတ်ဘူးဖြစ်နေတယ်ဒီမှာကျွန်တော်။ဒီဆက်ကအဲ့လိုက်ဟောနေတယ်ဆိုဘလို့ဖြစ်တာလဲဟာ။နေအခုကတနေ့မှတော့အောင်မတက်တော့ဘူး။ဟုတ်ပြီမတက်ရတဲ့အကြောင်းရှိတယ်။ခင်ဗျားတို့ကလည်းမပြိမနေပြောမနေတယ်ဗျာ။အကြောင်းလည်းပြောလေမင်းတော့အာမရှင်တာမင်းမဲရှိတယ်ဒီတနေ့မှတော့မတက်တော့ဘူး။ကျွန်တော်အခုလိုထစ်နေတာအကြောင်းရှိတယ်ဗျာ။ဟာဆောင်ဟိုကျွန်တော်ကြည့်နေတယ်။ကြည့်နေတယ်။အေကာဟိုပုံလိုက်ရတယ်အဲ့ဒါဇက်တော်လေဇက်တော်ကကြည့်မလားဇက်တော်ကကြည့်မလားကျွန်တော်ကကြည့်နေတယ်ကြည့်နေတယ်အယုံမှာကြည့်မလားဟောဗျာဩခင်ဗျားလည်းမသိဘူးနဲ့ဗျာအယုံမှာကြည့်နေတယ်တုံမနေတတ်ဘူးခင်ဗျားတို့ညာဘက်ကိုကြည့်လိုက်ညာဘက်ကိုကြည့်လိုက်ဘယ်သူညာဘက်ကြည့်ဩကျွန်တော်တို့အားလုံးညာဘက်ကိုကြည့်လိုက်ဗျာဘာမှမရှိဘူးဘာသာကြည့်နေရတော့ညာဘက်ကညာဘက်ဟာဟာဘယ်ရောက်သွားတယ်ဘာသာပါလေတော့ကြည့်နေတယ်ကျွန်တော်ကြည့်နေတာမလုံနဲ့နော်မလုံနဲ့နော်ရုပ်မလေးကြိုက်ပြီးတော့ကြည့်နေတာဘယ်ရောက်သွားလဲမသိဘူးငါတို့ဒီနေရာမှာနော်အလူခံနေရကြာကြာလာပြီနော်ဒီနောက်မှာအိုးအိုးတောင်းနေပါလေရှိတယ်တခါမကြဘူးဟာနောက်မလာရအောင်မလုံနဲ့နော်ရမင်းကငါ့ကိုမကြဘူးထင်လို့လားဟာဟိုချက်ချင်းပြောက်သွားတယ်ဆိုတော့ဘာလားမသိဘူးနော်ဘာလဲမသိဘူးဘာလဲမသိဘူးဘာဖြစ်လဲဘာဖြစ်လဲမင်းဟောဆိုင်ရဆက်ဟောပြောကြပါနော်ဘာရောက်သွားတာတော့ဘာလဲဟာလဲလာပြတော့ဗျမနေနဲ့မင်းအိမ်ကိုအမြဲတမ်းမဖြစ်မယ်တော့ဟာဘာဖြစ်လို့လဲဒီမှာငါလူခံပေးနေတယ်လေဟုတ်ဘူးမင်းကမင်းမူးလဲလို့ဟာအမေမူးလဲလို့ဟုတ်ကဲ့ဟဲ့အမေမူးလဲရောက်နေရဘယ်ကိုရောက်နေလို့လဲအမေအနားမှာမနေဘဲဘယ်ကိုသွားနေလို့လဲမြမလေးအခုလို့အမေနားမှာရှိနေလို့ဒါဆရာဝန်ပြင်လို့ရတာပေါ့အကုတ်ကြီးတာဓမ္မရောက်နေပြီတော့ဟင်ငါဓမ္မယုံသွားတယ်ဆိုတာအများအကျိုးကိုဆောင်နေတာရက်ကွက်အတွက်လုံနေတာနော်ဆရာဟုတ်တော့ရက်ခွက်အတွက်လုံရင်းနဲ့အမိကိုပြစ်မထားပါနဲ့တားရင်အော်အမိကိုပြစ်မထားပါဘူးအမေရဲ့ဟိုတားဓမ္မယုံသွားတယ်ဆိုတာလည်းအမိကိုခွင်ထောင်းပြီးမှတားသွားတာလေဟိုတားသွားတော့အမိကအကောင်းကြီးပဲဟာအေးဒီလိုဝေနာမျိုးဆိုတာအချိန်မီလေးထဖြစ်တတ်တာပဲဟုတ်တယ်နော်ဆရာဟုတ်ပါတယ်ဟာကြောင့်အမိကိုစိတ်ချမ်းအောင်ထားပါလို့ပြောနေတာဟိုအမိကလည်းဒီဘူးဒါပဲရောက်လာတာပဲအကိုကြီးပြောဓမ္မယုံသွားဆိုဘယ်ရဘလို့ဘူတောင်ရောက်သွားရလဲဟဲ့ဒီဟူဝင်မပြောနဲ့ငါစကားမှသိရဲ့ဒီလိုအမီသွေးတွူးနေရတယ်ရှာတယ်ဟုတ်တယ်ဆရာအဲ့ဒါလားကြည့်တော့ဆရာကြီးကျမမသားနဲ့တနှစ်ယောက်ရှိကျမစိတ်ချမ်းသာဘာတစ်ခုမှဖြေစီမပေးသေးအခုချိန်တော့ကျမတစ်ခုဖြစ်သွားပြီဖြောင်းမှာမဟုတ်ဘူးအမီရဲ့ဟိုသားလည်းရှာနေတာပဲအမီရဲ့ဟမ်မင်းရပါချာအမေကိုဖြောင်းပေးမလို့အော်ဘုရားကွာအမေစိတ်ဖြောင်းဖြောင်းနဲ့နေနေအောင်စိတ်ချမ်းချမ်းသာသာနဲ့နေနေအောင်ဟိုကျွန်တော်ကအမေအတွက်ရှာပေးလိုက်ရဟိုကျွန်တော်ဘာရှာလဲဆိုအမေသိပါလေဆရာလေကဲမေအမေသားကြောင့်လို့ဘာမှမဖြစ်စေရဘူးအမေစိတ်ဖြောင်းဖြောင်းသာသွားပါနော်ဟမ်ဟမ်အော်မဟုတ်အမေဟိုစိတ်ဖြောင်းဖြောင်းသာထားပါလို့ဟိုအမေကလေဒါအရင်လည်းပို့ပြီးခင်းဆိုင်မှာလုပ်မယ်နော်ဟဲ့မင်းလည်းခင်းဆိုင်ရမယ်နော်ညီမလေးကိုဆရာကြီးလာမလို့လေအကိုကြီးတားလေတနေ့တနေ့အိမ်မကတ်တာကဲဒီတခိုးမဝင်ပြောနဲ့နင်ဆရာကိုဆေးတိုက်ပြီလားညာဟမ်အော်မဟုတ်ဘူးဆရာဟိုဆရာစီကလေအမေကိုဆေးတိုက်ဖို့အတွက်ဆေးတွေပါလေယူပြီးပြီလားလို့အဲ့ဒါကိုသူဟာတော်ပါသေးရဲ့ဗျာကျွန်တော်အားလုံးစီစဉ်ပြီးပါပြီအော်ဟုတ်ကဲ့မတားတာကျွန်တော်ပါလေဟောသိပြီပါလေဆရာရဲ့ကျွန်တော်လူတာမဟုတ်ပါဘူးဟိုဆရာကိုလိုက်ဖို့မလိုပါဒါပါလေလိုက်မှာဆရာနော်ကျေးဇူးမင်္ဂလာဆရာပြန်နဲ့ကြည့်ဆုံးတဲ့အချင်းကတင်ပြပါကျွန်တော်တို့ဘုရားဝေဟာဝိသလူကံအဖွဲ့ကြီးလူကံထွက်လာပါပြီလူကံထွက်လာပါပြီလို့နော်အေးဘာကြောင့်ထွက်လာကြသလဲဘာကြောင့်ဘာကြောင့်အဲမှမနေကြတော့ဘူးအဲမှမနေဘာလို့ဘာလို့ရှောက်ပြောနေရလဲဘာလို့ဘာလို့ထွက်လာဘူးဘာတလေးကိုနေတဲ့အတိုင်းအာယုံဒုက္ခလူကူတို့ရဲ့အတွက်သဒ္ဒါတာနဲ့များမဆိုပါဝင်ကြည့်ရလိုက်ကြပါရဲ့ဆိုတဲ့အကြောင်းကိုကျွန်တော်မောင်ဆက်နေအောင်ကနိဗ္ဗာန်အကျိုးမျိုးရင်သိုးစော်ရပါသည်သိုးစော်ရပါသည်ဗျာညောင်စီလောက်လူပဲမဲ့ညောင်မင်းကြီးလောက်ရတယ်သူတတ်တော့မြတ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ပေါင်းဆက်နွယ်အောင်ကပြောရဟောရမယ်ဆိုရင်ဖြင့်ဘယ်လိုနေပူရတဲ့ဂျားတဲ့ကွာတုတ်တုတ်တုတ်လုတ်ထားမှာဘုံတော်ရဲ့စစအတေရောရဲ့မေးသွေးနည်းနည်းတွန်းနေလို့အိမ်မှာပဲနားနေရတယ်ဟုတ်လားကျွန်တော်ဘာကူညီပေးရမှာမသိကိစ္စမရှိပါဘူးကျွန်မအောင်နာစီကဒေါက်တာကျော်စွာအမေပေးချာကင်းဆိုင်ပို့ပေးနေတယ်
โอ้กูยังไม่หมดเลยงูยี่จีเกิดสาชินสาชีสินนี่ฉันมาเอาเปลี่ยนเลยฉันมาชิมดีกว่าโอ้ซื้อเลยงูยี่จีเจ้าหน้าเราไม่เข้าบ้างกูรู้ว่ามีตาดวงหนึ่งเว้ยงูยี่จีอ่ะที่กามาจ้าไอ้เก่าเย้เว้ยบุเข้ามั้ยอ๋อกูเส้นเลยอ๋อเดี๋ยวเล่นอะไรเมียเล่นอะไรมาเลยงาใส่เลยอ๋อตีเลยตีเลยข้าได้มาเมียลูกเอ้ยกูไม่ได้มาเข้าพี่เลยกว่า งานอะไรงานที่มาเรียนเดี๋ยวจะเลยถ่ายมาลูกฮะก้าวมาเลยก้าวมาเลยกูเองอเมียเลยตุ้งเล็กสิ่งยิ่งเสียชีเลยเนี่ยบ้าบ้าไม่เอาหน้าไม่เนี่ยสิ่งยิ่งไม่เอาหน้าเลยเชื่อไหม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 เ
มีน่ะมีโยกเอากูเนี่ยเอาจูซ่าฮึแต่ว่าเยเว้นบ่มีฉีดแต่แล้วๆเนี่ยเป้อกั่วกูนีนโนเมซะตีนี่แหละเนาะฮึกะลีนี่หมอกูช่อมาด้วยเนี่ยพี่มามาเปียวแท้ตาหมอกูมาเปียวจินโนจี้นี่ล่ะโตรอยอ่ะโอเคโอเคแล้วนี่เออตอนนี้ไปแล้วตัวเออซ่องกันแล้วเตียวมั้ยกูไม่อยากเลยเนาะเปียวไล่ตาตลอดไม่อยากเลยเนาะไม่เอาหรอกบาพี่แหละงาดีก้องอ่ะเอาเปียวจินนี่ล่ะจาพี่นี่แหละนี่ได้ซินจินเนาะฮึกว่า เองจะไม่เมสเซจอะไรหรอกไม่เอาเปล่าไรงาใส่ไทยนี่พี่รู้ป่ะว่ามาปูเน่เนี่ยมันเลยราคาจะเลยไล่ใส่ลาไทยพี่รู้ป่ะเนี่ยเลิกกว่าดิเปียเนี่ยอ๋อนี่ก็เตียวเหมือนกันว่าที่ว่าที่เลิกกว่าเฮ้ยสังเกตบ่หรอ อ่าไม่รู้ด้วยจริงดิอ่ะว่ะอย่างซุดิอ่ะตายเฮ้ยไม่ใช่ดิเนาะอ่าไม่เยยโยมมาเลยส่งมาพี่จริงดิอ่ะเฮ้ยเปียไม่มาอะไรนะมาบ่เปียมาเปียมามาบ่ายอกมาเลยไม่ใช่ดิอ่ะบ่จําเลยตะล่ะเมญญ์มาดิปิสุริยากองโลกูจ้ํามาอีอ่ะดาวน์โหลดอยู่เอ๊ะไม่มีหรอกบ่ซ้านดิบ่ได้อ่ะฮะเฮียนี่บ่เยยน่ะดิฮะอเปียมาซุโลชิงดิเมญญ์แม่กั่วกองงาเล็ดดิต้งนี้เสร็จแล้วก็เส้นมาว่ะพี่ เมื่อมาลงเงาเย็นซาเปียวเลยเมื่อเปียวลงเงาเปียวอะไรงาเมญญ์มาดิปิสุริยากองเนี่ยจองงาเปียวล่ะเจ้าทวีอ่ะเดี๋ยวพอเลยชอบเปียวเนี่ยเมื่อขนาดนี้งาซอยสิมวยฉะไหลเนาะอย่าเลยงาส่องนี่แม้อีซีเว้ยเนาะไปได้ป่ะล่ะอีงาเปลี่ยนซะไหลงาเจ็บบ่เนาะเมื่องาเปียวเสียชีก็ไม่กว่าอะไรได้เลยเปียวโหเมื่องาบีอ่ะไต่มาอ๋อเสีย มิวจูโรมูเปล่ามั้งวะอู้ฮัลโหลจูโรมูมิวเป็นเส้นเป็นสายไข่มาฮัลโหลสายมาเลยแต่งาดูไม่อามาไปเลยแต่มิวนี่อย่างมาพี่นี่ยังฮะแต่ยังนี่เว้ยนี่จ้าล่ะฮะมิวนี่นักกองฮัลโหลนักกองกูเลยอ๋อเบย์กองพี่ยังเลยหัวกองสู้พี่ยังบ่อันนี้มาดีเนี่ยปัตตาบีไม่ยังนี่เลยลาเนาะฮ่าฮ่าฮ่าจ้าวพี่มิวนี่นักกองเลยงาสก้าเซ็มมาเยอะเลยมิวนี่นักกองลงงาชิวเนี่ย มีอะไรก็ตั้งเงินยืมซะมาเพื่อนเนี่ยมาเนี่ยหัวกองเนี่ยเลยลงเงินเราไม่ได้ละเอ๊ะปัจจุบันเราอยากได้ลากองเราใส่ไทยไหมไอ้กาจามิวลากองไหมก่อนไม่ใส่เลยเนาะอ่าไม่เอาเลยลูกเสียมาไม่ดีไม่เบี้ยวเลยสกายเลยมาดีสกายทุกคนกองลงไปเฮ้ยเฮ้ยเอาไปอย่างน้ำมันเปลี่ยนเลยเนาะกูว่าเท่าไหร่ไหมใส่เลยเนาะตั้งเงินยืมเยอะเนาะตามไปเนาะ ยักษ์เว่ยตัวเองชีมีเดนในใจยากงงตอนราชินีบาลวิเชียนบ้านเราก็เนี่ยจะน่ารักเท่าไหร่เวียวิจารณ์คนที่อยากสูญพินอากูเนาะวันนี้ต้องน่าสั่นลงในลิ้นในนั้นแน่ใจเอามาเราเชื่อตรงนี้บ้านเราอ่ะอายุสองกันลูกผู้ชายตัวเนาะแต่ถ้าเราเนี่ยไม่มาสู้ป่าวเวียนลูกด้านในมาเลยสูญเอเจ้ามูในแบบเอเจ้ามีอยู่ เฮ้ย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 
ကျွန်တော်ဓမ္မယုံမှာတွေ့တဲ့တယောက်လေဓမ္မယုံမှာတွေ့တဲ့ဆိုတဲ့တယောက်လေတယောက်သူဘယ်သူလဲအဲ့တယောက်ကဟိုဘယ်လိုလုပ်တည်မှာလဲဗျာဒီကလေးမလေးကိုဒီရောက်ွက်တယ်မှာလဲတခါမှမမြင်ဘူးဟာနေဘူးရောတင်းတယ်တင်းတယ်ငါပါရမီကြီးလာဟိုဟဲ့ဘုဖြစ်စီရဝတ်ထားတာမသိရင်ဘူးဟိုကဘာမှမသိဘူးငါရိုက်ထဲလိုက်လို့ဟုတ်တယ်ဧကန္တတင်းတယ်ဒါလားမသိဘူးအေးကွာကဲပါသူ့ဟာသူတင်းတာတင်းစီမင်းကလည်းအော်ဆက်ရှိအော်တော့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 ကွာရှုပ်တာတင်းတယ်ပါရဲ့မင်းပြောတာဟုတ်ကောဟုတ်ရဲ့လားအမီတို့ရက်ကထဲမှာစိတ်မနှက်နဲ့မင်းကလေးရယ်လို့မရှိပါဘူးဟုတ်တယ်မီးရဲ့သူ့ကိုလေသားတယောက်တည်းနေမြင်တာမဟုတ်ဘူးသားတို့တစ်ဖွဲ့လုံးသူ့ကိုမြင်တာသားမိတ်ကိုသူကလူပြီးတော့လေတင်းနေနဲ့ကြီးနေပါလေတော့စိုးနေသေးတာအဲ့ဒီမင်းကလေးကသားညီမအရွယ်တော့ပဲရှိမယ်ဟုတ်လားမတဲမရင်တော့တော့ရှိတယ်မီးရဲ့ဒါပေမဲ့ तू ကအသားနည်းနည်းဖြူပြီးတော့ဟိုမျက်နှာလေးကလည်းချစ်စရာဖြူဖြူတွေ့တွေ့လေးနေငငယ်ရွယ်လေးနဲ့ဘလူဝေချွေးတွေများခန်းစားနေရလဲမသိပါဘူးတနာစရာခေါင်းလိုက်တာကိုယ်ပေါ့ပြရလေအဲ့မင်းကလေးကဘယ်ရောက်သွားလဲအမေကလေအဲ့တော့ငါဘယ်သိမလဲဟာသူကအဲ့နားလေးမှလည်းပျောက်သွားတာဒုက္ခပါပဲမင်းသူလက်မများတော့နေနေမသိဘူးနော်အဲ့တော့ဘယ်ပြောရပါမလဲတမီးရဲ့ခြေဥတရားရှောက်သွားနေမှာပေါ့အရေးကြီးတာဟာမတူတော်ရင်လည်းမတွေ့ပါစေနဲ့လို့ဆူထောင်းပေးနေရမှာပေါ့ခဲပါမေရဲ့အဲ့လောက်ထိလည်းစိတ်ပူပနေပါနဲ့ဒါတို့ရက်ွက်ထဲမှာတိတ်ဆူဆူဝါလူတွေမှမရှိလားသူ့တက်ဘာမှမဖြစ်နိုင်ပါဘူးကဲဒါရေသွားချိုးလိုက်အောင်မနားအေးအေးသမီးတပ်ပြန်လိုက်ပြန်မမှာကွာအဲ့တော့လည်းစိတ်ပူမနေပါနဲ့ဟိုလူပြောလိုက်တာလဲကုမျိုးခိုင်ရဲ့တောက်သွားတာချမတို့သမီးလေတောင်းဦးတော်သမီးနွနွတွတ်တွတ်ကလေးချမစိတ်မပူလို့ရမလားဟုတ်ပါတယ်ကွာငါလည်းအဖေပါငါသမီးလေးအတွက်စိတ်ပူအောင်လို့သေးတောင်းသေးချင်တယ်ဒါပေမဲ့ငါတို့ဒီလိုဖြစ်နေတော့သမီးလေးကိုပြန်တွေ့မှာလေလားเออตะมี้เลี้ยวเปลี่ยนตื้ออย่างบโลลุกจําเลยสุดแล้วขาวเยถ่าพี่แล้วลั้นซาชายามาอะเราสุดแล้วพี่เมียซื้อซาไปมาคุณမျိုးค่ะเยจมตะมี้เลี้ยวเลยบโลดุขาမျိုးเนี่ยมาไม่ตื้อเสียจริงปูพี่เมียชาไปมาเนาะเอ๊ะกว่าเอ๊ะบาโหดูแลตะมี้เลี้ยวด้วยลุกไหนน่ะดิอกงลุกลุกท้าพี่ๆเว้ยพี่แล้วโหตะเร็งซาเนี่ยมาหลูเปี่ยวจ่อญาณีท้ายเข่ท้าเลยเออตะมี้เลี้ยวโหเบ้ไม่ตีอย่ามาค่ะเว้ยเปลี่ยนตื้อมาบากว่าเนาะเนาะတရားပဲစဉ်းစားကြည့်ပါဒေါ်အေးခိုင်တယောက်ရက်ွက်ထဲမှာမူလဲတယ်ဆိုကြားလို့ကောင်းပါမလားဟဲ့ငါကသွေးတို့လို့မူလဲတာဘာလို့ကြားလို့မကောင်းအောင်ပါလဲဟာအမေကလည်းတအားရက်ွက်ထဲကလည်းတာရင်လာရဲ့ဥက္ကဋ္ဌဦးညီညီဆိုင်ဆိုလို့ရှိရင်ရက်ွက်ထဲမှာခဏခဏမူလဲတယ်ဟွ तू ကအရင်မူလို့လဲတာအမေရဲ့ဘာကြောင့်လဲတယ်ဆိုတော့ရက်ွက်ထဲကလူတွေကသိမလားတို့ကြအမေကိုအရင်တောက်တက်လို့ထင်ရင်မလို့လို့မလဲဟောဘာလို့ရှောက်ပြောနေတာလဲနေ့တော့သွေးတိုးချင်တာပြီနော်ကဲပါအမေရဲ့သွေးရောထပ်မတိုးလိုက်ပါနဲ့နော်အမေသားကလေအလူကမထွက်ရတဲ့နေ့ဆိုရင်အိမ်မှာဒီလိုပဲပေါက်ပေါက်ဖောက်တတ်တာအမေလည်းသိရတာနဲ့အဲ့ပေါက်ပေါက်နဲ့ထွက်ရောက်ခဲအောင်လားဘာလို့ရှောင်းမှာလဲကိုဩတော်ချပါတော့မဆရာကိုပြောလိုက်အောင်လေဆရာပေါက်ပေါက်စားမလားဟင်ဟာဟာကတော့ပါဆရာဟိုနင်းပြောတာလည်းငါစကားတွေမှားပြောကုန်ပြီကတော့ပါဆရာဟဲ့ကတော့ပါနော်မောင်ဆက်နေအောင်ရဲ့မင်းငါတွေ့လိုက်တာနဲ့စေးတောက်ခါရနဲ့ပေါက်ပေါက်ဆိုစားခါရနဲ့ကွာဆေးမကြီးပါနဲ့ဆရာကတော့ပါဆရာအမေအတွက်ဘာများလိုအပ်မလဲဆရာဘာလိုလဲဆိုတော့ตุยรู้โยคะဆိုတော့အစားအသောက်အနေထိုင်တော့အဓိကစင်ကြင်ရမှာပေါ့ဟုတ်တယ်ပါဆရာဟုတ်ပါတယ်ဟုတ်ပါတယ်ကိုကိုကိုမတင်ပါဘူးဆိုရင်ပထမဆုံးအနေနဲ့ဟိုဆေးကိုရမ်းတောက်လို့တော့မရဘူးตุยပေါက်ချိန်ကြီးတင်တယ်ဟာตุยรู้နဲ့နှလုံးဆိုဆက်ဆက်နေတာလေဒါပြီးတော့နှလုံးယောဂါတမားတော့အဓိကတော့စိတ်ချမ်းသာဖို့အဓိကပါဆရာရယ်စိတ်ကိုချမ်းသာအောင်ထားရမယ်ပြီးရင်ဒီလိုယောဂါမျိုးဆိုတာကလည်းနာတာရှည်ယောဂါဖြစ်တဲ့အခါကျတော့တဖြည်းဖြည်းချင်းကုသနိုင်တယ်ဆိုလို့ရှိရင်မကြခင်အမြင့်တက်သွားမှာပါဟုတ်တယ်မလားဆရာဟုတ်ပါတယ်ဟုတ်ပါတယ်ကဲတော့မင်းဒါလေးပါခါးရီပါတော့နော်ပြည့်တင်ပါလေဆရာခါးမဟုတ်ဘူးလေဟိုဆရာဘာလဲရှုပ်ပြောနေတာလေဟိုဆရာရဲ့ကျမတောင်းမှာပါရှင်ဟိုလိုအပ်တာလေးညွှန်ကြားပြပါနော်ဟုတ်ပါတယ်အမကြီးကျွန်တော်အားလုံးညွှန်ကြားပြပါဟုတ်ဒါကအမိယောဂါတိနေတော့ဟိုဒါအချိန်ကြီးကောက်ဝဲတွေ့လို့ရအောင်လေ့လာထားတာအမိရဲ့ဟုတ်တယ်ဆရာနော်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့
ดียวโคตรยังไม่ตาเนี่ยตีลูกละฮะไม่ก็ตาเปียวบุรีเลยไหมตาไม่ก็ลูกบีดหัวจีนเนี่ยจีนเนี่ยสวยเตี้ยวเลยดูบ่อตูละจังหวะนี้ตาไหนนี่บ้างไหมตัวไม่รู้คนยังเขามีอะไรกับตัวเนี่ยบาดเลยอ้าวไม่รู้เดียวเดียวพี่นี่รู้ขอตัวไม่รู้ฮะเขามีอะไรขอตัวยังเขามีอะไรเบียร์ดูเลยนี่บ้างใช่ป่ะถ้าใส่เวรน่ะขันษาเนี่ยแหละเมนคลีเนาะไอ้หลูหลูမျိုးซอกายปูပြီးတော့အမှုကြီးတယ်နားလဲလားဟာမင်းကဆရာကြီးလားဘာလဲဝေစုကလေးကျန်လို့ဟာလားမင်းရောမင်းသားရဲ့လက်မြန်ချင်ပြန်ရှိလိုက်တာသားမမြန်လို့ရမလားသားမမြန်လို့ကြည့်ဒီကောင်လေးသားကိုဆော်သွားမှာပေါ့မူးနေတယ်ဘယ်ကောင်လဲမင်းလည်းမသိဘူးလာမေးတော့ရအောင်လားဟဲ့နေပါဦးဟမ်သူ့လေးကိုဘယ်လိုလုပ်မလဲဟာအဲ့တော့တားလည်းမသိဘူးလေမင်း။မသိလို့ရမလားတားရဲ့ဒီအချိန်ကြီးမှာတယောက်တည်းထားရလို့ဖြစ်မလား။မထူပါဘူးအိမ်မဲခေါ်သွားရအောင်လား။ဟာအမေထိုက်ထိုက်။သူ့ရေးထိုက်။ဘာမှမကြောက်နဲ့နော်။ဒါအမေတို့အိမ်သိလား။အမေသူ့ကိုဒါတစ်ခါတစ်ခါပဲတွေ့ဘူးနော်။တားလည်းမခင်ဘူးနော်အမေ။အော်ကိုကြီးရတယ်။ဘာရှုပ်ပြောနေလဲ။ तू မခင်စရာလား။ဟောမဟုတ်ဘူးလေငါပြောတာအခုလိုမျိုးအိမ်ခေါ်လာတဲ့အစင်ဒီလိုမဖြစ်သင့်ဘူးလို့ဒါကငါပြောနေတာ။ตายเอ้ยอะคู่โหลเฉยๆมาตู้โหตะหยอกแท้ท้าแกแล้วดุข์ยောက်บิบ่อะคู่ดอกแอนเนี่ยเนี่ยยินซายอ่ะตาตื่นบิมะล่ะโอ้อมีตาပြောอ่ะอะห่าหมอบูดิโหตู้โหตัดสั่นยาโหยักกล้วยยุ้งโนมาเอตู้โหท้าแกติเนี่ยอติไปพี่แล้วดาโหပြောดาตายเอ้ยตีๆชะๆแล้วจี้ซ้ํามาตะน้าเสียเลยอมีก็ตะมี้ชิ้นกูยินซาเลยดีโหลเงงๆเยๆช้อยๆลั่นๆเลยดีโหลเวรณาคันซ้าเนี่ยดาโหတော့เนเนเล่แกไปတော့ท้าแกได้มุอะคู่ละว่าซะไอ้มาขอท้าไปนอกปยัตนานอกมาจี้ชิ้นมั้ยဟိုအဲ့ဒါဆိုရင်တော့မေဒီဒိန်းထားလို့တော့မဖြစ်ဘူးနော်အကြောင်းကြားထားသေးတဲ့လူကတော့အကြောင်းကြားမှဖြစ်မယ်သူဆိုတော့အမှုပတ်မယ်နော်မေဒီကောင်းလေးဘာရှောက်ပြောနေတာလဲတာဖြစ်နေစီရှိတာကိုပြောပြတာကောင်းလေးဘာရှောက်ပြောနေတာဟာငါ့ကိုဘယ်လိုခေါ်လိုက်လဲကောင်းလေးကိုကောင်းလေးတော့ကြားလိုက်တာငါကြားတယ်နင်ထပ်မပြောနဲ့ငါကြားတယ်ဟုတ်ပါငါ့ကိုကောင်းလေးလို့ခေါ်ရနင်ကဘယ်ရွယ်မလို့လဲဘူးမာမြာဟဲ့ဘယ်လိုပြောလိုက်တာလဲဟိုမဟုတ်ဘူးလေဟိုအယုတ်မလားမြာလို့သူကအယုတ်ကလေးကိန်းထားလို့တာနာမည်မှမသိတာမေရဲ့သူ့နာမည်เออหอบีโตပြောတာလေကွက်တီပဲသမီးလေးရတယ်လေအယုံမလေးလိုချစ်စရာကောင်းတော့သူ့အယုံမလေးလိုခေါ်လိုက်ကြအောင်ခမ်းနေဩတာစိတ်ဆိုးမှန်ဆိုးနဲ့ပြောလိုက်တာသူ့ကိုကင်မွန်းတက်ပေးသလိုညာဖြစ်သွားသလားမေးရဟုတ်လားတာပေါ့တာပေါ့တော်တော့ပေါ်နေတော့ဟုတ်ပါဘူးငန်းနေလေဒီမှာငန်းနေလေဘာမှမသိဘူးလာပဲထွေးမိတာဟာဟာဟာနင်းနေနေစားလိုက်အေးလိမ္မာလေးသမီးကလိမ္မာရဲ့တော့လိမ္မာလေးဒီနုမုတ်တိုင်မုတ်တက်ဆန်နေပြီတာပြေးတာရုပ်တိမရုပ်တိမစောင်းကြလေသမီးအဲ့ဒါဆိုင်ဟုတ်တယ်ဆက်ရရမွေးကလေးဆက်မွေးကလေးလေးဆက်လာသူပြဟာဟာဟာဟောအမေတို့လည်းအလုပ်ရတယ်ဟုတ်လားအေးဟုတ်ပြတာဒါမွေးကဆက်အောင်လားမေတို့ကခါလေးစပွဲမှာစားတယ်ဟောဒါကစပွဲပဲလေဘာမသိဘူးလေခုလိုဆိုတော့ဘုံကြီးဆုံးကတ်တယ်လို့ပါလို့ဖြစ်ဟောဒီကောင်လေးနဲ့ဘာတွေရှောက်ပြောနေရလဲဟောအထူးဆန်းလို့ပြောတာပါမေမေဟမ်အေးရုံမအောင်ညာကောင်းလိုက်ရဲ့အဲ့တဲ့သားရဲ့ခွင်းနဲ့ချက်ချက်ပြုတ်အိတ်တာဟုတ်တယ်ကိညီမလေးတို့ကသားလေးသူ့ကိုကြောက်တဲ့စိတ်နဲ့မအိတ်ရဲ့သူကတော့အေးစေးပဲအိတ်လိုက်တာဟုတ်တာမေးသေးရဲ့ဟုတ်တယ်သားဟိုအိတ်နေတာများလေးတကယ့်ကိုခလေးလေးလို့ပါပဲသားရဲ့တနာစရာကောင်းလိုက်တာမေတို့ကလည်းသူ့ကိုအိတ်နေတာဂျန်ပန်မီတို့ကတနာနေလို့တာပဲသားပါပြီးတော့အိတ်ရတာနောက်ကြလဲမေးသေးလားဘာဖြစ်လို့လဲအယုံမောက်အမေတို့နဲ့တူအိတ်ခိုင်းထားတယ်လေအဲ့ဆိုရင်မျိုးတညာလုံးသားအိတ်မပြောဘူးမိုးလေးခါဒီမှာမေးကနေအိတ်ပြောသွားတာဟုတ်လားကောင်လေးရဲ့ဟာငါကောင်လေးလုတ်ခေါ်ပြန်ပြီလားကောင်လေးလုတ်မခေါ်လို့လို့ပြောထားတယ်လေငါနေတဲ့အသက်ကြီးရယ်ဩသားရဲ့အမေခေါ်လိုက်မလို့ तू ကလုတ်ကနေလိုက်ခေါ်တာပါစိတ်မဆိုးသားမှလည်းကဲဆောက်ဆောက်ငွေခေါ်လဲ तू ခေါ်စီရလားကိုကြီးရက်ဖြစ်စရာလူရှာလို့ဟာအေးဆမ်းဆမ်းဆမ်းအောင်းအောင်အေးအေးဆမ်းဆမ်းအာအာငါဘာလို့စားမလဲငါဘာလို့စားမစားဘူးမစားဘူးသားရဲ့စိတ်ပြင်းတော့စားလိုက်စမ်းပါမစားပါဘူးမင်းလည်းမစားချင်ပါဘူးစားလိုက်ပါငါမစားပါဘူးမင်းပြောပါဦးမင်းမစားဘူးဟာ
မစားဘူးမတော်ဘူးတော့မစားဘူးစားလိုက်ပါဘူးမမစားဘူးလို့ပြောနေတော့မခွန်းနဲ့တော့ငါ့ကိုမစားဘူးတော့စားလိုက်စမ်းပါအမစားတင်ပါဦးမေမေလည်းမစားဘူးတော့မစားဘူးလို့ပြောနေရတော့မစားဘူးတော့မစားဘူးไม่เอาไม่เอาไม่ซ้ําไม่ซ้ําไม่กูเอ๊ะเปล่าดุขะเหมียวเอาเราดีโลไม่เตียะไม่ยีจ้าเนี่ยแหละเปียจ้องขันลาได้จ้องกูပြောเปียเนี่ยไอ้บ่าไอ้บ่าจะตั้นไหนตะกูเปียอเมเนี่ยญาติเอซี้เปลี่ยนไปได้มะแน่สาวกูไอ้มากูเอซี้ซ้านี่จ้ะดีไอ้ช่องมานี่ยောက်ลามาเว้ยคุยอยู่เว้ยเปียกูถั่วจีลาดาเส้นเหลือยาซอยมาปฐมอู้ซ้องเว้ยดาซ่าเว้ยฉิดิเลยนาวไอ้กองจีนไม่ไอ้ยาซ่ากองจีนไม่ซ่าดาดิลาเมษက်ไตลาเมคันเมรอเซ็งแลนเนี่ยกว่าตูมยาดกาเนี่ยลุมวยสิทธิ์แต่อภิเนี่ยเกเรน่าเราไม่ผิดหรอกเพชรไม่ပြောซ้ํามาเลยผิดหรอกเพชรไม่ပြောล่ะหมูบูตูชิ่ช่อผิดแม้ဥษาတွေကိုအတက်ဟောနေတာမအတက်ဟောအောင်ခမည်းကစာကလေးပေတယ်မို့လို့လားအေးခမည်းကစာကလေးပေတယ်တော့မဖြစ်နိုင်ဘူးညမဲမဲတဲတဲနဲ့ဆိုတော့ကြီးကန်းပေတယ်ဘာသူများကြီးရပေနေပြောရှာတယ်ခွေးကလေးပေနေရသူလက်ကမှမဟောပဲနဲ့ဟောင်းမှာဟောအရေးတဲ့သူတို့နေရောကြိုက်နေသေးတယ်ကွာကြီးကန်းနဲ့ခွေးနဲ့တော့ကြိုက်ပါမလားခမည်းရတယ်ကွာအေးအခုမှဟောင်းလုံးရှိတယ်ဗါနဲ့ကြီးကစမ်းပါဦးကျွန်တော်ပြောတဲ့စကားဆိုးအောင်နားထောင်ပါဦးအေးပြောပါဒီကောင်မလေးကိစ္စနဲ့ပတ်သက်ပြီးတော့ခင်ဗျားတို့လည်းဝိုင်းကူညီဖို့တို့တယ်နော်ဘာကူညီရမလဲဟဲ့ဘာကူညီရမလဲဒီကောင်မလေးကကျွန်တော်အိမ်ကိုအခုရောက်လာတယ်ဆိုပေမဲ့ဒီရက်ွက်တဲကိုရောက်လာတယ်အတူတူပဲလေဟုတ်တယ်လေအဲ့တော့ဒီရက်ွက်တဲမှာခင်ဗျားတို့ကတာရေးနာရေးစေရနာအကျိုးဆောင်နေဆိုတော့အဲ့ဒီကောင်မလေးကဘယ်ကလာတယ်ဘမနေတယ်အဲ့သူ့မိဘတွေကဘသူဆိုတော့စုံလမ်းပေးရမယ်လေဟောမဲအဲ့တော့မကူပါနဲ့ကွာတို့ရက်ွက်တဲကိုရောက်လာတယ်ဒုက္ခတယ်ငါတို့အကူညီရမှာပေါ့ကွာဟုတ်တယ်ကွာဟိုဒါပေမဲ့အဲ့ဒီကောင်မလေးကစိတ်ဝေဒနာတာခံစားနေရတာနော်ကိုယ်တို့ကတော့ကောင်းနေဗျာ။ဟင်း။ဘာဖြစ်လို့လဲ။ဘာဖြစ်ရမလဲ။မင်းတို့မိသားစုနဲ့တိုက်တိုက်ဆိုင်ဆိုင်လာဆုံတွေ့တယ်ဆိုတော့ဒါကုသိုလ်ကံကောင်းလို့ပေါ့။ तू ကောင်းမှန်ငါမကောင်း။အခုပဲကြည့်လေ။ငါမနေ့ကမစားခဲ့ဘူးထွက်ပြေးလာ။ဟာမင်းအဲ့တော့မင်းစိတ်ထဲမှာဘာမှမထားပါနဲ့။နောက်နေ့လည်းမင်းစားစရာအကြောင်းကိုရှိထားပါ။ဟာ။ဘာစိတ်လာရလဲဗျာ။ပြောလိုက်အဆုံးကြီးပဲ။ဒီကောင်စိတ်ချမ်းသာအောင်လည်းတော့ပြောပေးမှာပေါ့ဗျာ။ဟုတ်တယ်။ဒီမှာမင်းဒီနေ့မနေ့တနေ့စာမစားရတာဘာမှမပူနဲ့။နောက်နေ့ကစပြီးမင်းတို့မိသားစုရက်ကွက်ကကျွဲပြီဟမ်ဟာဘာဖြစ်လို့ကျွဲဟုတ်တယ်လေမင်းတို့အိမ်ရောက်နေတဲ့ကောင်မလေးကစိတ်ဝေဒနာတယ်လေလေဟုတ်တယ်ဗျာအဲ့တော့သူ့စိတ်ကမထင်တယ်လို့မင်းတို့အိမ်ကိုမီးရှို့မယ်မင်းတို့အိမ်တိမ်တယ်ကွက်ပြီးမီးလောင်မယ်ရက်ကွက်ထဲကနေအဲ့ဒီမှာညဘောနေဘောမင်းတို့သမိတ်တော့တွေလာပြင်မယ်ကံကောင်းလို့ရှိရင်သမိတ်တော့ထဲမှာပတ်စံနေပါမယ်ဘယ်တော့ပြောင်းဖို့ကောင်းမယ်နာဟောကွာအဲ့ဒါကျမတို့သမီးလေးပါဆရာနာမည်ကမိုးပါပါစုကျတော်ရင်းသမီးလေးပါဆရာဟုတ်ပါတယ်ဆရာဟိုတမီးလေးရလေဟို accident တစ်ခုကြောင့်စိတ်ဝိဒနာခံစားနေရတဲ့ကလေးပါကျွန်တော်တို့တမီးလေးကိုစီကန်းသွားပို့ရတယ်ဟိုရုတ်တရက်ပျောက်သွားလိုက်တာဒီနေ့တည်းအောင်ဘာတည်ရင်မှမရပါဘူးဆရာရေဟိုဆရာလေးဒီစီပြောက်လူပြောက်တွတ်တဲ့နေရာမှာအရန်ပန်နေဆိုလို့ဟိုကျွန်တော်တို့အောက်ကိုတကြီးနဲ့လာခဲ့တာပါဆရာရေတမီးလေးကိုအမြဲဆုံးပြောက်ကူညီပါနော်ကျွန်တော်ကူညီပေးနိုင်ပါဒီလူရယ်တမီးလေးပျောက်သွားတယ်ဆိုတော့လေမိဘာတွေအနေနဲ့တော့ကရောက်ရှာပြီမပေါ့ပါတယ်ဆရာတော့ကရောက်တာတော့ပြောမနေပါနဲ့တော့ဆရာရယ်ဟိုကြာလို့ရှိရင်တမီးလေးစိတ်နဲ့ကျွန်တော်မျိုးသမီးတစ်ခုဖြစ်သွားမှတော့စိုးရိမ်ရပါတယ်ဆရာရယ်ဟိုတမီးလေးကိုအမြန်ဆုံးပြန်တွေ့အောင်ကူညီပေးပါနော်ပြီးတော့လေဟိုဆရာလိုအပ်တာရှိရင်လည်းကျွန်တော်တို့ပြောပါကျွန်တော်တို့ကဖြည့်ဆည်းပေးဖို့အစီအစဉ်မှာပဲဟုတ်ပါတယ်ဆရာကျွန်တော်လည်းသားသမီးချင်းကိုချင်းစားတဲ့စိတ်နဲ့အစွမ်းကုန်ကူညီပေးပါသမီးလေးကိုပြန်တွေးဖို့အစီအမံနေစီမံတဲ့နေရာမှာလဲလိုအပ်တာကိုတော့မိဘတွေကပံ့ပိုးပေးပေါ့ဗျာဟုတ်ကဲ့ပါဆရာဟိုဆရာလိုအပ်တာတွေအကုန်လုံးကျမတို့ပြောပါနော်ကျမတို့အကုန်ဖြည့်ဆည်းပေးပါမယ်ဟိုကျမသမီးလေးကိုပြန်တွေးရဖို့ဆိုရင်လေကျမတို့ဘလောက်ကုန်ကျင်တော့ကုန်ပါစေဆရာရေကျမသမီးလေးကအရေးကြီးဆုံးပါပဲလာหมอหมอหมอตะนี้หมอหมอใช่ๆๆเนาะหมอเนเนเลยเลี้ยงเนเนเลยเอ๊ะทําไมเอ๊ะมาตะมีญาติเอ๊ะเลยหมอหมอหมอเนเนเลยเนเนหมอล่ะชาดิวะปูแกเนี่ยพี่มาได้หมอพี่มาเลยมาเลยตู้อยู่กันเลี้ยงได้ฮะอะมีรู้อ่ะอะล่ะบาลงเลยอ่ะเปียนมีเลยตาเอ๋ยาดิวรู้อ่ะปูแกเลยโหตะมีลิเอ๊ะลิผิดตัวออกโหตะนคายเยลิเล่งไปนี่ดาဟောဗျာဟမ်အလုံးမရှိကြောင်ရီချိုးဆိုတာဒါမျိုးကိုပြောတာလေကကြောင်ရီချိုးနေလို့လေဒီပါလေးဒီကြောင်မလေးလေဩတာရေသူများသားသမီးကိုအဲ့လိုမပြောပါနဲ့မချစ်စမ်းဟိုတနခါလေးလင်းတာဘယ်လောက်ချစ်စရာကောင်းလဲဟောတော်တော်လှနော်တော်တော်ချစ်စရာကောင်းလဲ
မင်းတို့ကဆိုင်လေးတည်းနားတော့အေးဆေးဆေးမနေကြညဘူးခဏဒီစမ်းပါဦးအေးဆေးမနေကြညဘူးဟမ်ဒီအယုံမနဲ့ပဲလှုပ်ရှုပ်ခိုးရလေအယုံမနဲ့ရောက်လာပါလေအမေကလည်းအလုပ်တွေရှုပ်အရင်ကတည်းကပုံပြီးကျမ်းမာလာသေးတယ်နော်ဩငါသူ့ကိုကြီးစုတင်ရမယ်ပေါ့ဟုတ်တယ်ကောင်လေးရေဟောဟာခေါ်မယ်မီငါ့ကိုကောင်လေးလို့မခေါ်နဲ့လို့ပြောထားရနော်ဒီမှာမာကြီးဟာဒီမှာကြီးဒီမှာကြီးအမေကငါ့ကိုကောင်းလေးလို့မခေါ်သေးဘူး။မင်းခေါ်ကြမလို့ဘူးနော်။အေးနောက်တစ်ခါခေါ်လို့ရှိရင်မတွေ့လား။တစ်ခါတော့တွေ့တယ်နော်။အေးဒီမနေနဲ့အေးမနေခါဟာ။ဘာမလို့လဲလေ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 ။ဘာမလို့လဲမလို့လဲလေလေ။ဘာလို့မင်းကပြောတာရော။မလို့လဲကြောက်လေမလို့လဲ။ဘာမှညမလား။မလို့လဲနော်။ဟာအမေကွာလေအလုပ်ကလေးကပြင်ရမယ်မကြံသေးဘူးဘီယာလေးတည်းများများအားလေမင်းတို့ကဆရာကြီးလေပြောင်းဘီယာလေးတောက်တော့လောက်နေတော့ဆရာကြီးတော့မဟုတ်ပါဘူးကွာမင်းရလေအဲ့လေ तू မတောက်တတ်တာလေအေးအားရမတောက်တတ်တာမဟုတ်ဘူးလူတွေတောက်လို့ရတာမှန်တယ်များကိုတောက်တတ်တယ်ဒါပေမဲ့ဒါတောက်တင့်သလားမတောက်တင့်ဘူးလားဆိုတာစဉ်းစားဟောဘောတော့ရမင်းဒီမှာသာပြီးတရားမဟုတ်ပါနဲ့ကွာမင်းရမင်းဟောခြင်းလူကံမန်းနဲ့ကြမှာသွားဟောနော်အာယုံနောက်လို့ပါကွာအာယုံနောက်တယ်တဲ့ကိုပြောမှန်းမသိကိုကိုပြောမှန်းမသိဒီမှာငါ့အမင်းတို့မြည်စီရှင်တို့ခုံဆွဲပြီးလက်ပြီကိုတင်ပေးတယ်မင်းတို့ကမြည်နေတယ်ပြီးတော့စောက်ခိုးခုံချဟာဟိယစောက်တော့ဘယ်လိုခုံချလို့ရမှာလဲမင်းကမင်းခုံချပါလေဆုံးမပြင်ပြည့်စုံလို့ဖြစ်မှာပေါ့ကွာနောက်ဆုံးတော့စောက်ထိုးပဲဒီမှာငါတို့ကငါတို့စောက်ထိုးမကလို့မှောက်ခုံမဖြစ်ဘူးဟေးຢ່າခဲ့ဒီဘဝမှာတော့ဒီຢ່າခဲ့စီးစင်ကြီးအာတော့အပြည့်ဝခံစားမယ်ဟုတ်တယ်တောက်တောက်စားစားလူမင်းသားတဲ့အော်မင်းတို့ကအဲ့လိုလားအရင်ဒီမှာအရဲတောက်တာနဲ့ပတ်သက်ပြီးတော့မင်းတို့ကဥပမာတစ်ခုပြောပြအတိတရားအညာတစ်ခုဟမ်ဟဲ့ရအဲ့ဒါတုံလေးတဲ့တခြင်းလေဟုတ်လားအေးငါပြောတာမှားပါတော့ဟိုအရဲတမအမားတရားတရားချင်းတူတယ်ကွာရှာမရှင်နဲ့ငါပြောတာပဲလားအေးဒီကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တို့ဖရာသခင်လက်ထက်တော်အချိန်ခါကရစ်ထုတ်ကြီးတယောက်ရဲ့အကြောင်းကိုပြောရဟောရမယ်ဆိုရင်ဖြင့်ဟေးပစ္စာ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 အားဟာရောခဏလေးလေးမင်းကလည်းငါအခုမှတော့ဘာမှမပြောရသေးဘူးမရတော့မရတော့လုံးဝတိမခံနိုင်တော့နော်မင်းရမင်းဆက်ပြီးပြောခြင်းဟောခြင်းလို့ရှိရင်ဒီမှာမင်းရမင်းဆက်ပြီးပြောပြီးနေခဲ့လိုက်ငါတို့တော့စိုင်ပြောင်းတော့မယ်ရောက်ပြီဟုတ်ပါနားမလဲစေတနာတွေကိုနားမလဲနော်ကျွဲပါဆောင်တိဆိုတာမင်းတို့တော့ပေါ့မင်းတို့ငါ့ကိုခေါ်တော့ငါ့ကိုခေါ်တယ်အခုဒီကိုရောက်တော့ငါ့ကိုတယောက်လေးထားပြီးမင်းတို့ကထွက်သွားတော့မယ်ပေါ့ဟုတ်တယ်အော်အဲ့လိုလိုမလုပ်ကြပါနဲ့ကွာ။ငါမင်းတို့စကားမပြောနဲ့ဆိုငါမပြောဘဲနေပါမယ်ကွာ။ငါမှဝယ်စားစရာပတ်စံမပါလာဘူး။ဟိုမင်းတို့ကြွေးတာစားပြီးတော့ငါပစောက်ငင်းငင်းလေးထားမယ်လေနော်။ဟုတ်တယ်ပြီးရောနော်။ငါတို့အခုအမီးတွေမာလာတယ်။မင်းစားချင်တာကိုလည်းချက်မာလို့ရတယ်နော်။ပြီးရောမင်းတောက်ချင်တာကိုလည်းမာတောက်လို့ရတယ်။ဟင်းချိုးချိုးပဲတောက်။ဟမ်။အော်မဟုတ်လေ။ချိုးတဲ့ဟာလေးပဲတောက်မယ်လို့ပြောတာ။မာတောက်မာတော့။နို့ဟမ်။မို့တယ်။ပဲနို့ပဲနို့ချိုးလဲချိုးတယ်အေးလေအေးလေအေးလေဒီမှာရှိရလေ။ပြေးပါဦး။မင်းတော့မင်းတော့ဆက်တော့ပြီးငါတို့မင်းအိမ်ကိုလိုက်တယ်ပဲနော်။ဟုတ်တယ်ဟုတ်တယ်။ဘာလဲလို့ဟုတ်လေကွာ။ဟိုငါတို့ဒီမင်းမင်းနဲ့မင်းညီမလေးကိုလည်းမတွေ့ရကြာပြီ။ဟုတ်တယ်။နောက်ပြီးငါတို့ပထမအဆုံးထုတ်ထားတဲ့ဓာစာလေးမင်းညီမကိုကတ်ချင်လို့။အမေ။ဟုတ်ပါဘူး။မဟုတ်ဘူးကွာ။ငါတို့ကဟိုမင်းမေကိုတခုခုဝယ်ပြီးတော့ကတော့တော့အဲကတော့ကျင်းတော့မင်းလိုက်တယ်ဟမ်။မင်းတို့လိုက်စရာမလိုဘူး။အိမ်ပါလာသူ့ရတယ်သူဇရာရှုပ်နေ။ဟမ်။ဘာဇရာရှုပ်ဘာဇရာရှုပ်အေးမငါတို့မိသားစုပဲမဟုတ်တော့ဘူးအခုဧည့်သည်ရောက်နေတယ်ဘယ်ရည်လဲအေးငါပြောပြမယ်ဒီမှာလူတွေကကျမအောင်နဲ့တွေ့မင်းရှင်တာတစ်ခုပဲရှင်လူဖြစ်ပြီးလူဘဝမျိုးရောက်လာတယ်နောက်တစ်ခုကဒီဘဝတည်းရတယ်ဘာလို့ရုံမထွက်သေးရလဲမွေးထားတဲ့ခွေးတကောင်နဲ့စားတူစားရစား။ကျမတို့လိုမိမမျိုးရင်းနဲ့ကြတော့။တဝိုင်းနဲ့တော့တူတူစားကြကြ။လူလူချင်းတူတူဘာလို့လို့ခွဲခြားစံခံရ။တူတူတူကောင်းကောင်းမလာပါဘူး။ကျမကမစက်မိမဲ့ကာသန့်မှန်နေမရဲ့ငှားတော့လိုက်။အိမ်မစိတ်ထားကောင်းတဲ့လူတွေတော့ဆောင်မကျမတို့ဆောင်ရှောင်သွားကြပါပဲ။ဘာကြောင့်များလဲခွန်။သမီးမဟုတ်လေ။မေသမီးအရုံးမနေပါဖြစ်လို့လေ။မသိပါဘူးဗျာ။ဟိုအိမ်မက်ဒီပိုင်းညံမက်လို့တော့မသိဘူး။ဟဲ့။ဟိုသ
तू आ एमएस रो ती बा मला मी मी जो मले आ मी ने अटुटु सेई लो फिप बा मला ओ सेई उली बा रे तो पुन बा मले बा ने ता ये तमी ले बा मा फिप बा उ बा मा ले मले बा उ अकु रो जी बा ने यिन दवा बी ले अमी रो ठेने मा रे ता सेई मा पु बा ने हो हो गियु रो सेई नो मी मले ने ले एई मिने ने औ नो ते जा गियु सेई हो ओके बा अकु ये हो निमा ले ले ने दवा ने ပြန်လို့ရမှာမဟုတ်တော့ပါဘူးမေဟိုတောင်းလဲပြန်မရတော့ဘူးမေဟိုအိတ်ရှိမှာပဲစောင့်နေမယ်တကူးဆိုမေခေါ်လိုက်နော်အေးပါတားရဲ့ဟိုတားအိတ်ချင်လဲအိတ်လေတော်တော်အမေလို့ရှိရပါဘာစိတ်မပူလဲပါအမေကြောက်နေနေတူလေအေးပါအေးပါတားအမေရှိပါလေမင်းလေးအမေရှိရလေနော်ကြောက်ပါလေကလေးနော်ကြောက်ပါလေနော်ရမလည်းတော့ဟုတ်လေစားတယ်ဒီလိုပဲပေါ်တာရေးစိတ်ဝင်သွားဆိုတာစိတ်ကလေးကူတာလေဘာလို့ကြားလဲ哦သူစိတ်ကလေးလိမ်မာရင်ကြီးလောင်းမိတို့ကထင်းချောင်းပြီးရင်ဟိုတနေ့တခြားပို့ပြီးတက်တာလာပါဘောဒါပေမဲ့သားရေးအမေရတော့လေဒီကလေးမှလေခံစားနေရတဲ့ဝေကြီးအမေလည်းကြောက်စီနေတယ်ဟုတ်တယ်ကိုရေးအယုံမလေးကလူကောင်းတရားပြန်ဖြစ်သွားရင်ဒီတက်ပူကြီးချစ်စရာကောင်းမှာနော်ဟာဘေးဘာလို့ပြောတာ तू တိတ်နားမလေးကတော့တဘောကြရည်မဟုတ်ပါဘူးသားရေသူ့စိတ်ကထင်တာလုံလာပါဟမ်ဟာတော့သူပူဆိုးသွားတာပေါ့အော်မဟုတ်ပါဘူးသားပြောနေအမီတော်ယူချင်တာပြီဟာအမေလိုတော့မလုံနဲ့လေမေဒီလိုယောဂမျိုးကလည်းကုတယ်လို့လည်းမကြောက်ဘူးမေကဲကိုကြီးအကိုကြီးပြောမှပူဆိုးသွားရင်မပြောနဲ့ရောမေဟင်ကိုင်းနဲ့တိုင်မြင်ချင်နေဆိုကိစ္စရှင်ပြောလိုက်လေ။အော်ဒီလိုပါတားရင်အမီတို့ကဒီကလေးလေးကိုကိုကြီးလက်စနဲ့အမီကဆေးပါကုတ်ပေးနေတယ်။ဟာအမီကဒီရောကကုတ်တတ်တယ်။ဒါပေါ်ချွာလိုက်တာပဲ။တခါစိုးရိမ်ရမှာပြော။ဟာအိုးဘာလို့ပြောနေလဲ။ဆရာဝန်နဲ့ပြပေးချင်တယ်လို့ပြောတာ။အော်ဒါအမီများဆေးကုတ်တတ်လားလို့။ဟောဘာဖြစ်အမီစဉ်းစားတာကောင်းပါရဲ့အမီရဲ့။ဟောတားလို့ရလေသူ့ကိုအခုလိုကူညီထားတယ်ဆိုရင်အလိုလိုကုတ်တော့ရတယ်လား။เออตู้เนี่ยโยคะปะองถ้ารู้ว่าคุณเนี่ยซีกุปิไล่มั้ยส่วนตู้ก็เลยปกป้องตัวเหรอเยอะมาเลยซีกุอ่ะมั้ยเนาะหึบ้าจองที่เนี่ยแหละทีมาซีกุได้อาคาจ่ายเองเสียอะไรเสียมาฤโหยันมะชาอูเนาะโหซีได้เองแล้วตอกอ่ะมั้ยทวยไม่ทอกอูจ้าล่ะจ้าล่ะฮะแกอ้าฮะมาบ่าวฮะกูจะเนี่ยเนี่ยบาเรียกอยู่ผิดออกมั้ยโหเนี่ยซะเนี่ยอยู่นี่แหละซิได้ฮะบ่รู้จ้ะဘာလို့ကြာနေရတယ်အယူကတန်းကြတာဒါမျိုးပဲနေမှာလို့ပြောတာတပီးရဲ့ဘာလဲခေါင်းရောဟာဘာတွေများသဘောကျနေကြတာလဲဟာကိုစင်ခိုင်ကဲလာကြလားသာနေဒီမှာပဲတိုင်နေတော့မယ်ဟာအဲ့ဒါအားနာကြာဒါသာလူရင်းနေအားနာစောက်လူဒါသာဩဒါကဲပြောအကိစ္စပါလေဒါဥုံတန်းဦးတဲ့ तू ကရန်ကင်းတောင်ရက်ကွက်ကဩအဲ့ तू ကမင်းနဲ့ဆွနေစရာကိစ္စလေးရှိတယ်ဆိုလို့ငါမင်းစီကိုခေါ်လာခဲ့တာဘာကိစ္စလဲခင်ဗျာအလူခံမှုကိစ္စအတွက်လားဩဟိုဘာအတွက်အလူခံမှာလဲခင်ဗျာကျောင်းဆောင်အပြင်စောင့်နိုင်မှုအတွက်အလူခံမဲ့ကိစ္စလား။ဩဒါလား။ဟိုအလူခံမဲ့ကိစ္စဆိုကျွန်တော်နေမရွေးပါဘူးခင်ဗျာ။ဟိုရက်ွက်ထဲမှာတာရင်နာရေးကိစ္စအလူခံထွက်မယ်ဆိုကျွန်တော်မပိုင်ပွဲမပြီးပါဘူး။ဟိုကိုစိန်လေးတို့လည်းသိပါတယ်။ဟုတ်တယ်ဘုန်းတော်ကြီး။ဟုတ်တယ်ဆက်လို့ရောင်းဝေး။မင်းဥအောင်တန်းတို့အလူခံမဲ့ကိစ္စအကြီးကြီးတော့ဟာကျောင်းကအကြီးပဲပေါ့တုံးတက်ဓာတ်တင်ခါပါပါလေအာမဟုတ်ပါဘောက်ကျောင်းချီအောင်ပြောတာမဟုတ်ဘူးအလူခံမဲ့ကိစ္စအကြီးကြီးကြီးကျယ်ကျယ်လူခံမှာအဲ့ဒါကြက်ကွက်ထဲမှာလို့တပတ်တည့်ရမဟုတ်ဘူးမေ6လတော့ဇက်တိုက်လူခံမှာဗျာဟာဟွန်း6လတော့ဇက်တိုက်ခံရမယ်ဟုတ်တယ်နင်းတို့ကအလူခံတော့ဟုတ်သေးရဲ့လားဟုတ်ပါတယ်ခင်ဗျာအလူခံတာပါဟုတ်ကဲ့ကုဆန်အဲ့6လကိစ္စလည်းရှင်းအောင်ပြောပါဒီလိုကွာဒီကိစ္စကိုဥအောင်တန်းဦးတို့ကကန့်ထရက်ဆွဲထားတယ်အဲ့တော့မင်းတို့ဟောပြောကောင်းတဲ့လူမျိုးနဲ့ဆိုရင်6လလောက်နဲ့ဒီចောင်းចောင်းနဲ့ကိစ္စအပွဲပြီးသွားမယ်။မင်းကိုလည်း percentage နဲ့ပေးမယ်။ဟင် percentage နဲ့ပေးမှာဟုတ်လား။ဟုတ်ကဲ့။ဟာ
ဟုတ်ပါတယ်တင်ကားလူကတကယ်ပေးမှာပါဟာအလှခဏပါစင်းနေရတယ်ဟုတ်လားအမေဟိုတားတော့ငယ်တော့ကလေဟိုဖေဖေအလှခဏနေပါလေထွက်ပေးတယ်ဆိုအဲ့ဒီတော့ပါစင်းနေတယ်ပါခင်ဗျာကြံကြံဖမှန်ကွယ်မရပါဘူးဟာဒါဆိုတားအဖေနဲ့တာဝါကြီးပေါ့ဟုတ်လားဘာကြီးရှုပ်ပြောနေလဲဟုတ်ဘူးလေအခုတော့ပါစင်းနေတယ်ပါလေပေးနေပြီဟုတ်ပါတယ်ဗျာဦးလေးတို့ရှေ့ကလူတွေနဲ့ဆွေးနွေးက50ရာခိုင်နှုန်းတောင်းနေလို့ဟဲ့မင်းရှင်ကိုရောက်လာတာကူညီပါကွာရှေ့က50ရာခိုင်နှုန်းဆိုတော့အကျွန်တော်ဘယ်တော့ရင်ကောင်းလဲအာဘောနေရလဲဘာဘောနေရလဲဟုတ်ကလေးဘယ်တော့ရင်ကောင်းမလဲလို့တိုင်ပင်နေတာဘာမှတိုင်နေစရာလို့မေးစရာလို့မင်းဒီတော့ကိုလုပ်စရာမလိုဘူးမောင်းစိတ်လိုက်ခင်ဗျာဘယ်လိုကိစ္စမျိုးငါ့အိမ်မောတယ်လာရတာလဲ personal ကိစ္စဟမ်အော်မဟုတ်ဒီလိုပါဆက်နော်ပြောပြောနေလို့ဟိုသူတကယ်တရားကအလုပ်ရသွားပြီတဲ့ကိုပိုင်ဝင်ငွေတွေပါလဲရနေပြီတဲ့သူကတော့အလုပ်မရသေးတော့ကိုပိုင်ဝင်ငွေလည်းမရှိဘူးဆိုလို့ဒါကိုပိုင်ဝင်ငွေရမယ်အလုပ်ပဲဆိုပြီးတော့ကျွန်တော်ခေါ်လာပြီတော်စမ်းမှမောင်းစိတ်လိုက်ရဲ့သားအလူခန္ဓာကိုခွင့်ပြုထားတယ်ဆိုတာကသူ့ဖေရဲ့အမွေကိုဆက်ခံတယ်လို့မျိုးဖြစ်နေလို့ကြည်နေတာဒီမှာမောင်းစင်လိုက်မင်းကိုရှင်းအောင်တခါတည်းပြောလိုက်မယ်နော်အလူခန္ဓာရလောက်အောင်တို့အခြေအနေကမဆိုးပါဘူးအဲ့ဒီဘုံမျိုးမဟုတ်ဘူးဟိုအဲ့ဘုံကိုကျွန်တော်ရှင်းတာမယ်ဟိုကျွန်တော်ခေါ်လာတယ်ဆိုတာလေဒီကဆက်နေအောင်ဝါဒနာပါတဲ့အလုပ်ကိုလည်းလုပ်ရတယ်ဟိုဝင်ဝင်လေးရတယ်ပြီးတော့ကုတူလေးရတယ်ဟိုကုတူလေးရဝင်လင်းဝရတဲ့အလုပ်ပဲဆိုပြီးစဉ်းစားပြီးတော့ခေါ်လာဟာဟုတ်ပါလေကိုစိန်လင်းစဉ်းစားတာကောင်းပါကောင်းပါဦးကောင်းလေးဟာမဟုတ်ဘူးလေကိုနဲ့မဆိုင်ရင်ဝင်မပြောရဘူးလေမပြောနဲ့လေသွားမယ်တော့ဟုတ်တယ်ဘာဖြစ်လို့လဲဟောခမရသူပေါ်လာရင်ခမရចောင်းဆောင်မပြောနဲ့ရိုးစင်တော့ဖြစ်မှာမဟုတ်ဘူးသူကဘာဖြစ်နေလို့လဲဟောတော့ဖြစ်နေလို့ပါဆိုသွားအောင်မယ်နော်တော့မယ်တောင်းမှာပါတယ်နော်အေးဟာသွားပြီဟာသွားပြီဟာကျဲငါတွေးတာကိုစားပြီးငါစီးပွားကိုဖျက်တယ်ဟမ်ငါအရေးကိုခိုးပြီးငါအညွန့်ကိုချိုးတယ်ပေါ့လေဒီမှာပန်းသားအညွန့်ချိုးတယ်ဆိုတာနင်းလို့လူမျိုးကိုပြောတာငါနားတယ်ငါဘယ်လိုဘာပြောနေလဲခုကတော့ तू တော့ခုပြန်သွားပြီပြန်မစိအဲ့စိန်ရံခွဲလေဥက္ကဋ္ဌနဲ့သွားတိုင်အောင်မယ်ဟာအမေဥက္ကဋ္ဌနဲ့တော့သွားမတိုင်ပါနဲ့မေ तू ကသားကိုစေရနာနဲ့လှုပ်ရစေချင်လို့လာပြောတာကောင်းကြီးလောက်ကဘာလှုပ်လဲဟမ်အလှူခံလို့ရရဲ့ပတ်စံနဲ့စားရမယ်ဆိုလူကြားလို့တော့မကားဘူးအမနီးရငေါ့ပြောတယ်ဟုတ်လားဟိုကဘာမှမသိလို့ဝင်ပြောတာပဲငါသိခံမယ်နော်နင်သိရတဲ့နဲ့ပြောတော့ငါလုံးဝသိမခံဘူးသိမခံဘူးဒါပဲဒါပဲဟာဟာဟာမဟုတ်ဘူးလေဟာသူ့ကြောင့်လေအလုံးပြောပါသေးတယ်သိမခံဘူးဆိုလို့နင်ကဘာထက်လို့ခြင်းသေးလို့ပြောပါဦးတော်တော့မင်းဘာမှထက်မပြောနဲ့တော့အဲ့ဒီပါစင်းနေအလုပ်ကိုသွားလုပ်မယ်ဆိုရင်ရက်ွက်ထဲမှာစေနာဝင်တဲ့အလူကအလုပ်ကိုပါပါမပိတ်ပြင်မယ်ဟာအဲ့ဒီအလုပ်တော့မပိတ်ပါနဲ့မေဟိုဟိုမလုပ်နဲ့ဆိုမလုပ်တော့ပါဘူးနော်ပါစင်းနေနဲ့မလုပ်တော့ဘူးလေဟိုရက်ွက်ထဲမှာစေနာဝင်တဲ့မလုပ်တော့မယ်နော်နော်ပြီးရောဟုတ်တယ်ဟဲ့လဲလာဗျာလက်ပါဗောဟုတ်တာလောက်ရတာကိုလက်ပါဗောဘာမဟုတ်တာလောက်လို့လဲဗျမင်းလောက်တာမင်းမသိဘူးလားမင်းမလို့ကွာမကြံကောင်းမစီရမင်းကလေရေတွင်းလောက်မှစောင့်နေတဲ့ကောင်လင်မန်းလောက်စမ်းပါဗျာအေးလင်မန်းရောက်သခေါကွာမင်းကတမျိုးဟောသခေါလောက်မှစောင့်နေကွာဒီမန်းရောက်ငါတို့ဒီလောက်လောက်တယ်ဆိုတာစေတနာထားပြီးတော့နိဗ္ဗာန်အကျိုးညှော်ဖို့ပြီးလောက်ကြတာကွာဟုတ်တယ်သိတယ်လေအခုတော့မင်းကဒီလောက်ကိုစီးပွားတွက်ပြီးကော်မရှင်စားလောက်တော့ပါပေါ့ဟုတ်လားအာပါစင်းနေပါဗျာဟဲ့အတူတူပဲဟဲ့တူတူပဲကွာလောက်ထီလို့မပြောပါနဲ့ဗျာအဲ့ဒီလောက်ကိုကျုပ်သွားသေးလို့လားပြောအဲ့ဒီကိုသွားသေးလို့လားမင်းသွားသေးလို့လားဆိုတဲ့စကားကိုမပြောနဲ့မင်းအဲ့ကိုမသွားဘူးဆိုတာလေမင်းအမေရဲ့မင်းညမရဲ့အယုံမလေးရဲ့တားလို့မင်းမသွားဖြစ်တာဟဲ့နေမဆိုမင်းသွားပြီအခုအလူခံနေတော့ပြီအဲ့ရက်ကွာမှာအော်အလကနောက်တာပါဘာနောက်တာဒီမှာပေါ့နော်မင်းတငယ်ချင်းနဲ့အားလုံးအလုံးရသွားပြီဆိုလို့မင်းအလုံးလုံးချင်တယ်ဆိုရင်လေမင်းစက်ကားနင်းစားပါဟမ်ဂျာနယ်ရောင်းစားပါလားဟုတ်တယ်ဒါမှမဟုတ်မင်းကားစပယ်ယာလိုက်လဲရတယ်မှန်တာပဲမရှက်မကြောက်ဖယဲသီးစိတ်လဲရောင်းလဲရဟုတ်တယ်ရောက်ဆုံးစစ်ဟိုနာကလက်ဖေးဆိုင်ပါမင်းစပွဲတော့ဝင်လောက်ပါဟိုက်ကောင်တော်ပြီဒါတော့မှမီးပွိုင်မှာပိုင်းအောင်တော့ကြတယ်တော်တော်တရားခင်ဗျားတို့ခင်ဗျားပြောတာတော်တော်များတယ်နော်ကျုပ်ကအဲ့ဒီလောက်ကိုလက်ခံနေလို့လားခုပြောအခုလက်ခံလိုက်လို့လားလက်ခံလို့အပြောခံရတယ်ဆိုတော့တော်သေးတယ်မင်းလက်မခံဆိုတဲ့စကားကိုမပြောနဲ့မင်းဘာဖြစ်လို့လက်ခံပြီးစကားပြောလဲအဲ့ဒီတည်းကမင်းမှအပြစ်ရှိနေပြီစကားမပြောလို့ရမလားအိမ်မောအတက်လာမှတော့စကားမပြောလို့ရမလားဗျကျုပ်ကလူကြီးကိုမောင်းချလို့ရမလားကိုစိန်လိုင်ကဘာလို့ခေါ်လာသေးလဲဟမ်ဟုတ်တယ်စိန်လိုင်ခေါ်လာတိုင်းမင်းကအဲ့ခံစရာလားမင်းအဲ့လိုလက်ခံစကားပြောလိုက်တယ်ဆိုတော့ကမင်းမှာလောဘဒေါသမောဟစိတ်တွေဖုံးလွှမ်းပြီးတော့အလူကံရမယ်ပတ်စံကိုညှော်ကိုပြီးစားတဲ့တောက်ချစိတ်တွေပေါက်နေတာဒီကောင်ဘုံတော်ရဲ့မာရောရောလေမင်းဒီအလုပ်ကိုလုပ်တယ်ဆိုခံစားနေရတာခံစားနေရတယ်ငါတို့ပဲအတူတူပဲအတူတူပဲကြောက်တာရောမာရောကမင်းဒီအလုပ်ကိုလုပ်တယ်ဆိုတာမင်းအဖေရဲ့အမွေကိုစက်ခံတဲ့ကာကောင်းရေတနာလေးဆိုပြီးဂုံယူလုံးမှမဆုံးကွာအခုပတ်ဝန်းကျင်မှာကြည်တာကြားလို့မှမကောင်း
ကိုနော်တယောက်အလူခံပြီးကော်မရှင်စားနေတယ်ဆိုတဲ့အကြောင်းပတ်ဝန်းကျင်ကဝိုင်းပြောကြတယ်ငါတို့အဖွဲ့ရက်ွက်ထဲမှာဘလုံးမျက်နှာပြောက်လဲအဲ့ဒါမေးကြောက်ဟုတ်ပါလေကွာငါလည်းအခုလှုပ်လဲမလှုပ်ပါဘူးလက်လဲမခံလိုက်ပါဘူးကွာမင်းအဲ့ဒါဆိုရင်အဲ့လူတွေကိုမင်းဘလို့ပြောလိုက်ဟိုလက်မခံဘူးဆိုလက်မခံဘူးဆိုတဲ့အကြောင်းပြောလိုက်တာဗောလက်ပါမခံတာမင်းကျိန်းနေလားကျိန်းနေတယ်ဒီငါမျက်နှာကိုတက်တက်ကြည့်ပြီးဂတိပေးသားတက်တက်ကြည့်ပြီးပြောပါလေကွာငါပြောပါငါဂတိပေးပါလေမင်းအတီးအလောက်ကိုမလှုပ်ဘူးနော်မလှုပ်ဘူးကွာအဲ့ဒီရက်ွက်တဲ့ဦးမင်းခြေဦးတော့မလှဲ့ဘူးနော်ဟိုမလှဲ့ပါဘူးဆိုမှကွာအဲ့ဒီအလူကံတော့သွားမလှုပ်ဘူးနော်ကဲမလှုပ်ဘူးကွာကျင်းနေလားကျင်းနေတယ်ဟေးမင်းမလှုပ်ရင်အဲ့လောက်ကငါသွားလှုပ်ဟေးကားဒါလားအော်ငါတော့ဆုံးမတယ်ဆိုပြီးတော့နာခံနေလိုက်ရတာနာခံနေလိုက်ရတာဟင်တခုတော့မင်းကဟဲ့အချောင်လိုက်ချင်ဟုတ်လားအချောင်လိုက်ချင်လေအချောင်လိုက်ချင်လေရက်ွက်ထဲကလူကြီးလူငယ်လူရဲ့အပန်းတော့အလူအိမ်နာခမလာခေါ်ကြပါဗျာကျောင်းကလည်းအလူကံရတဲ့ပတ်စံကိုကော်ပရှင်စားတဲ့အလုပ်လုပ်ချင်လာနဲ့ကျောင်းကလည်းအလူကံကလည်းပြန်ပါလာပါမိုင်းနဲ့များအော်ရည်ရလေးတဲ့ဟုတ်ပါရဲ့မင်းတို့တွေပါလေပတ်ပါမနဲ့နီးနဲ့စီးပွားရှာချင်နေကြဟိုမှာရိုက်ထည့်လိုက်လို့သိဦးမယ်နောက်မှာမိုက်ခဲလာပြီးအောက်ပြေးနေတာနေရပူဆိုးနေပါလားသူ့ကိုအလစ်ပေးလို့မရဘူးဟာနေဦးမယ်ကျွန်တော်သူ့ကိုအိမ်ကိုပြန်ပို့လိုက်ပါအေးကောင်းတယ်ကောင်းတယ်ကောင်းတယ်ကဲလာအမေနဲ့ညီမကလည်းနော်မျက်စိတောက်တောက်ကြည့်နေတယ်လို့ပြောပြီးတော့ဒီဒီရောက်လာတာတော့မသိဘူးကဲလာသွားမယ်ကလာဒီမှာတမှုကမပြီးသေးဘူးသူကဖနက်လာခိုးခိုင်းနေသေးတယ်သူကရှေ့ရသွားအေးဟုတ်ပါပြီဟုတ်ပါပြီလာပေါ်လာပေါ်လာရောက်ခိုင်းလာအေးသွားပါပါဘုမ။โอ้กูจีเอ้ขะเหมียวบาริชอกลงเนี่ยเลยเปียขะเหมียวเนี่ยยูบะเนาะดีคลิปပြောเค้าเนี่ยลงเค้าหยုံပြီးတော့มาถีโทจีอ่ะเลยเนี่ยใส่ไลน์มิน้ําไม่ได้ไม่ပြောซะมันเลยดีมาดีอยุ้มมาดิไปโหลดิมันเอ้วปอกตัวไม่ติดอ่ะฮะเอ้ยเบ้งกะปิยงเนี่ยมัดยงเนาะมาไปคอมมิชชั่นยาดได้ห่มหลุล่ะเปียงาเราตรุซาไปพี่ฮะอะมุ๊กดิโอ้ตรุปอกโหลตรุจ้วยอ่ะตัวซาไปพี่ล่ะครับมาโอ้กูวินจีอ่ะเลยเปียကောလာဟာလည်းရှောက်လွှင့်မနေပါနဲ့တော်ကြကျွန်တော်အရင်မှလူတွေတန်းစီနေပါဦးမယ်ဟောတာလေကိုဝင်းကြီးကကောလာဟာလာလွှင့်လာမဟုတ်ဘူးသမီးလေးပြောတာတွေကမှန်းနေတာအော်အမေကတော်တော်ကြည်နဲ့နေရပေါ့လေအရင်မှတော့ပွဲစည်းတန်းဖြစ်သွားမယ်အမေဘာမှန်နေလဲဖြစ်ပါစေအမေကလေသမီးလေးပြောတာမှန်တာနဲ့နေကြည်နဲ့နေပြီအမေအဲ့ဒါသမီးလည်းထွေးရအောင်အေးငါထိုးပေးမယ်လာလာလာဟာကိုရလည်းထီထိုးမယ်လို့ပြောတာပါအင်းဒီကအရင်မှကိုဝင်းကြီးတခုမှပြောလာအဲ့ဒါအာဟာအာဟာတော့ပေါ့ရင်ချောင်းတင်အဲ့ဒါကမထောက်ကြမဲ့ပုံပါလားโอเคဟာဟဲ့ဒီမရဲဟုတ်တယ်လေဘာကိစ္စရှိလို့များလဲသမီးလေးသမီးလေးကရေးမှာတကယ်ရှိနေ
ကျွန်တော်တို့တေချာလိုက်ကြည့်တာကဦးလေးမင်းတို့လည်းကျေးဇူးတင်ပါတယ်ဘာလို့များလဲရှင်ဒီလိုပါဒါကကျွန်တော်တို့တမီလေးမိုးပါပါဆိုရှင်ဟုတ်ပါရဲ့ရှင်ကျမတို့တမီလေးကစိတ်ဝင်စားခံစားနေရတဲ့သူတယောက်ဆိုအမိုင်းသူလည်းတင်ပါပါရှင်ဟုတ်ကဲ့တင်ပါတယ်ခေါအမီခဏနေဦးဟုတ်ဦးလေးတို့ကအယုံမရဲ့ဟောသူရဲ့မိဖရဲဆိုတာကျွန်တော်တို့ကဘယ်လိုကြုံရမလဲ။အော်အော်တတ်တယ်ရှိလားကွ။တတ်တယ်ပါပါလေ။ဒီမှာဒီမှာဒါလေဒါတမီးလေးရဲ့မွေးစင်းရဲ့ပါကွ။ဟိုဒီသတင်းစာထဲမှာတမီးလေးပြုတ်သွားတဲ့အကြောင်းကြုံညာထည့်ထားတာပါကွ။ဖတ်ဖတ်ကြည့်လို့ရပါတယ်။ရောပါ။မှန်ပါပေါ့ကျွန်တော်တို့ကတမီးလေးမိုးပါပါဆိုရင်မိပါတယ်ပါကျွန်တော်နာမည်ကမျိုးခိုင်ဟောတော့ကျွန်တော်ဇနီးဝါဝါပါတမီးလေးမိုးပါပါဆိုတာကျွန်တော်တို့ရဲ့တူးဒီတော့တမီးလေးပါအဲ့တော့အမကြီးတို့ကတမီးလေးကိုစောင့်ရှောက်ထားတယ်ဆိုရင်လည်းအဲ့ဒီသတင်းစာမှာပါတဲ့လူပြောက်ကြုံညာကိုမတွေ့မိလို့များလားဗျာနော်ဟုတ်ပါတယ်ရှင်။ကျမတို့တကယ်မတွေ့မိလို့ပါ။ဒီလူပြောက်ကြောင်ညာကိုတွေ့မိတယ်ဆိုရင်လည်းတမီးလေးကိုကျမတို့အိမ်ညာရောက်ပြန်ပို့ပေးမှာပါ။ဟုတ်ပါတယ်ဦးလေး။ဦးလေးတမီးကိုကျွန်တော်တို့မိသားစုစောင့်ရှောက်ထားရဲဆိုတာစေရနာတတ်တတ်နေပါ။အေးပါကွယ်။မင်းတို့ယုံကြည်ပါတယ်။တမီးလေးကိုအခုလိုအေးမတည်ရမခပြန်တွေ့ရတာဟုတ်ပဲ။အန်တီတို့ကဝမ်းသာနေရပါ။ဟုတ်ဒါမဲ့လေသူကျွန်တော်အိမ်ကိုရောက်နေရတော့တော်တော်လေးတောင်ကြာသွားပါပြီခင်ဗျာဟိုအခုကျမှဘယ်ကနေဘယ်လိုစုံလမ်းမိလိုက်တာလဲမသိဘူးဒါကုတ်တူလေးပါသူတို့ကစားကွင်းတစ်ခုကိုသွားရင်းနဲ့ဟိုတမီးလေးကိုမိသားစုတစုနဲ့တွေ့လိုက်တယ်အဲ့ဒါမောင်ရင်တို့မိသားစုပဲနေမှာပေါ့အဲ့တော့သူတို့ကဒီအိမ်ကိုလိုက်ကြည့်ရင်နဲ့တေချာမှတ်ပြီးတော့ကိုတို့ကိုပြောလို့အခုတို့လိုက်လာဟုတ်ကဲ့တမီးလေးရဲ့ဒီပါလေဆိုရင်လည်းကျမတို့ကဝမ်းသာမှာပါရှင်ကျမတခုတော့မေးပြစေတမီးလေးအခုလိုခံစားနေရတဲ့ဝေဒနာကမွေးရပါတော့မဟုတ်တော့ပါဘူးနော်မဟုတ်ပါဘူးခင်ဗျာတမီးလေးဒီဝေဒနာခံစားရတာသိမကြသေးပါဘူးသူ့တငယ်ချင်းတယောက်ရဲ့ကားအဲ့စီရင်ကိုမြင်ပြီးတော့အခုလိုဖြစ်သွားတယ်ငါကမဖဲ့တဲ့တော့ဒီပုံမှာငါတို့ကဖဲ့တာမဟုတ်ဘူးလေမင်းဆုံးမရဲဆိုတဲ့ကြောင်ငါတို့ကပြောပြနေတာနော်ဒီအစင်းနဲ့ဒီအစင်းကြိုက်စရာလားစွန့်စရာလားလို့ပြောရဲအဲ့လိုလိုမပြောပါနဲ့မူရဲနင်ကလည်းဖြူဖြူကိုလေးတူနီကလည်းမဲမဲတဲတဲလေးနင်တို့နှစ်ယောက်မင်္ဂလာဆောင်လို့ရောထင်းကနေနေပါပဲဟုတ်တယ်တေးလေးတေးလေးနင်တို့အဲ့လိုသဘောကျနေနင်တို့ပဲကြိုက်လိုက်ပါလားငါမကြိုက်လို့ပေါ့ဟဲ့တူနီရောတမိသားစုကမလေးရှားမှနေတာငါကြိုက်လို့ငါတခါလေးလက်ခံပြီးတာပဲဟုတ်ပါနင်ကတူတူချာချာစမ်းမဲကြီးတွေပွင့်လားဟာအေးတိတ်ကြီးမာနင်တွေ့မယ်ငါအခုလေလက်ကောချေတော့တဘောလုံးမအားရချိန်မှာနင်လှုပ်ထားပေါ့ကားရက်ပြီးမှနင်နဲ့ငါလည်းတွေ့မယ်တွေ့မယ်ဟမ်တိတ်ကြီးမလာမယ်နင်တွေ့မယ်ငါလည်းတွေ့မယ်လားMama, mama, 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 m
သမီးလေးသမီးသမီးလေးဘေးရောက်ကြည့်စမ်းသမီးလေးဘေးရောက်ကြည့်စမ်းသမီးဘာမှမကြောက်နဲ့လေမကြောက်နဲ့ကြောက်ရပါမရှိနော်အိမ်မောက်ကြောက်ဟဲ့သမီးလေးဘေးရောက်ကြည့်စမ်းလို့မောင်မောင်နော်မပြောသမီးသမီးကိုသိကန်းပို့အောင်ကဲပေါ့တမီးရတင်းကံကောင်းပါလေတမီးတို့စမတို့ဒီသားစုကကိုမိသားစုအရင်တယောက်လို့ဆော့ဆော့ပြတာပါပြောရမယ်ဆိုရင်တမီးတို့စမတို့မိသားစုကတာယောရှင်နေကြပါပြီဟုတ်တယ်လေ။ကိုရောကကျွန်တော်ကိုသိရမယ်ကွာ။အရှုံးမကြီးကအရာလေးပို့ပြီးကံကောင်းလို့သာအခုလိုတွေ့မိပါလေနဲ့အပြင်ကြီးစုံလာပါတော့မေ။အရှုံးမကြီးကအမြင်မှန်းတာပေးရမှာလေ။ဒီစိတ်ကိုထင်မှတော့မေနော်။နော်မေနော်။ဟိုတမီးလေးပေါ်မှာထားတဲ့အမကြီးတို့မိသားစုရဲ့စေတနာကြီးတန်ရုံးစင်လေးကျွန်တော်တို့တွေနားလဲပါတယ်။ဟုတ်ပါတယ်။သမီးလေးအခုလိုဝေဒနာခံစားနေရတာကိုလေကျွန်တော်တို့မိဘအရင်နေမှာအရင်နေမှာမချစ်အောင်ခံစားရပါလေဗျာဟိုအဲ့ဒါကြောင့်သမီးလေးကိုပြန်ခေါ်သွားခွင့်ပြုပါနော်ဆရာပါလေဗျာကျွန်တော်တို့ကလည်းအကျုံးမလေးသူမိဘတွေနဲ့ပြန်ဆုံမဲ့နေ့ကိုညှော်လင်းခဲ့ရတာပါကိုယ်တော့အိမ်လေးကိုရောက်လာပြီဗျာ။ကျွန်တော်တို့ခွင့်ပြုပါတယ်ဗျာ။ဘာ။တမီးကို။တမီးလေး။တမီးလေး။တမီးလေးနဲ့ပြန်လာရမှာနော်။တမီးလား။ကိုမလေး။တမီးမလေးခံပါ။အဲ့ရုံးပါလေအမေ။ဒါလည်းမတမီးလေးကတော့ခံပါလို့တမီးလေးကအစသားရရတို့ကျေးဇူးတင်ပါတယ်ကျွန်တော်ပြန်မပြုပါဘူးတမီးခေါ်တော့မပြုပါတော့ကျန်နေရအစိုးရတော့မဟုတ်ပါဘူး။ဟုတ်ပါတယ်ဒေါက်တာ။ဟိုဒေါက်တာပေးထားတဲ့အိတ်ဆေးတို့စိတ်ငြိမ်ဆေးတို့ကျွန်တော်တို့ကဟိုအချိန်မှန်တိုက်ထားတော့လေ။တမီးလေးကဟိုရောက်လာကစားရတဲ့ဆိုင်တော့တော်တော်လေးကိုငြိမ်သွားပါပြီခင်ဗျာ။အိုးဒါနဲ့ဒေါက်တာရဲ့တမီးလေးရဲ့လက်ရှိအခြေအနေကငွေရပါယောဂါမှမဟုတ်တာ။ဟိုဆေးကုလိုက်မယ်ဆိုလို့ရှင်လုံးဝကင်းကင်းရှင်းရှင်းပြတ်သွားနေပါလေနော်။ဟုတ်ပါတယ်။အချိန်ယူပြီးကြက်ကြက်မက်မက်ကုသလိုက်ရောင်ကေးသွားမှာပါ။ဒါပေမဲ့ဆေးရုံတင်ပြီးကုသလိုက်တာပိုးပြီးတင့်တော်ပါလိမ့်မယ်။ရှင်။အမေ
coffee lay tao lai ba hou me. Dang chin ma u ta ye. Ami ye, ami ku yoga chang le ku ti ya da ne. Ami a lu di khan sa ma le ba ne ami ye. Ami ku lu khan sa ni ya ro ta lu le be saik kaung ma ma le ami ye. เมียอย่ามาตุ้มมีบ้านเนี่ยเปลี่ยนไปย่าตัวเลยอ้าวตุ้มไม่รู้ป่ะว่าน่ะไปอ่ะมาป้ออมีเฮ้ยบ่ได้เมียอมีอสาต้องมานั่นรู้เฉินนี้ดีแท้บ่ซูลายตารู้ไปขันซ้ามาเมียตูก็บ้ามาติมาบ่ฮู้อีบ่ากูเมียเจ้า ไปถ่ายเลยตะมี้เลยบ่มีชื่ออยู่เนี่ยตัวเนี่ยเฟ่ที่เองก็ห่วยล่ะอ๋อตะมี้เลยอ่ะแหละไม่หุบเพิ่นน่ะเบี้ยบ่รู้ขอละมาโหแกอเมยเปียงนี่หุบไปตะมี้เลยที่เองมาเว้ยจี้อ่ะซ้ายเนี้ยย่องเลยจ๋าล่ะไม่ได้อ๋อเว้ยใส่แล้วเมย์หุบเพิ่นไปไอ้ใส่ไล่ตั๋วลูกยาล่ะอ๋อตะมี้เลยอ่ะแหละตะมี้อลุลุเนี่ยเนี่ยก็ไล่ตั๋วลูกเบ้ก้าวมาบ่โหเบี้ยอ่ะแหละที่เองก็มีตาซุนน่ะด้้วยจนแล้วอุ
ဟာအယုံမလေးနေဒီယုံပြန်လာလေနေကောင်းမလိုက်နော်ဝမ်းသာလိုက်ခါဟာဒီဟာကိုရမို့တိလို့လာရင်တိတော့ဗောအယုံမလေးရနေဒီအိမ်မှာနေတော့တာအကြာကြီးပဲဘာလို့တရက်ခွက်သေးသားနေလဲဟာငါနာမည်တင်မောင်ဆွေလေရက်ခွက်ထဲမှာငါခဏခဏမွေလုံးအားကြီးလို့ငါ့ကိုနောက်နောက်ပြီးတင်မောင်မွေတင်မောင်မွေလို့တော့ခေါ်သေးတယ်လေဟောရဲ့တမီးလေးကအခုမှနေကောင်းပြီးခါစားရှိသေးတာအဲ့ဒီအကြောင်းမျိုးဘယ်မှတ်မိမှာတော့အဆိုဒီအကိုရဒီမိသားစုပဲတော်လို့ဆိုတိမှာပေါ့နော်တိလာပါဟာဆက်နေတော့မိသားစုတွေဖျားဘူးထွက်သွားကြတာဖျားဘူးဟုတ်တယ်ရပြောရမယ်ဆိုရင်တော့စိတ်ပြေလက်ပြောက်ခီးထွက်သွားတဲ့သဘောမျိုးပေါ့အယုံမလေးဒီရင်ကထွက်သွားပြီးလေကသူတို့မိသားစုတွေလည်းတတော်ကိုခံစားသူ့မိရလည်းနှလုံးရောဂါရှိတယ်ဆိုတော့အဲ့ရတယ်လဲတဲ့အထိပါပဲဟာတမီးလေးတစိမ့်နေဆိုပေမဲ့ဟိုအနေကြာလာတဲ့အခါကျတော့လေတောင်နဲ့တယောက်တန်ရောစင်ဖြစ်ကြတာပေါ့တမီးလေးဟုတ်တယ်ဦးလေးဆက်နွယ်တို့မိသားစုတွေလေအယုံမလေးပေါ်ထားတဲ့တန်ရောစင်ကတုံတုံတန်ရောစင်မျိုးမဟုတ်ဘူးတကယ်မိသားစုအရင်တယောက်ကိုခွဲခွာရတယ်လို့မျိုးခံစားတမီးသားစုလုံးရင်ခွဲပက်လက်ပဲမဟုတ်ရလေလေဖေဖေတို့မေမေတို့ပြောပြထားလို့ဒီငါမိသားစုအကြောင်းသိထားပါတယ်အဲအကြောင်းမလို့လဲဘိုးရဲ့ကျေးဇူးရှင်တွေကိုတွေ့ချင်လို့ကတော့ချင်လို့ဒီလိုလာခဲ့တာပါဟာအဲ့စကားဟုတ်တာလေဆက်နွယ်တို့မိသားစုပြေးကြရင်ဘလို့ဝမ်းလာလိုက်မလဲမသိဘူးသူတို့မိသားစုနဲ့ဒီကအယုံမလေးကိုလည်းဟိုတွေ့စီချင်ပါတယ်ဟာသူတို့ကလေဘယ်တော့ပြန်လာမှာလဲဟိုအယုံမလေးကိုအလွမ်းပြေးခီးထွက်သွားကြတာဆိုတော့ဟိုနည်းနည်းတော့ကြာလိမ့်မယ်ထင်တယ်ကဲပါတမီးရဲ့အချိန်တန်းတော့တို့လည်းပြန်လာမှာပေါ့။လမ်းကတမျိုးထဲမှာအတူတူရှိနေကြရတယ်။အချိန်မြေလာတွေ့လို့ရပါရဲ့တမီးရဲ့။တမီးလေးဒီအချိန်မှာတမီးလေးစိတ်ချမ်းသာဖို့အတွက်ပဲတမီးတို့ဦးစားပေးထားတာနော်။ဟိုတမီးလေးစိတ်ထိခိုက်မဲ့အဖြစ်မျိုးစိတ်ညစ်ရမဲ့အဖြစ်မျိုးတွေမဖြစ်စေခြင်းဘူး။ဟိုတမီးရဲ့ကျေးဇူးရှင်မိသားစုနဲ့ဥတော်တော်စင်မတွေ့တော့ဘာဖြစ်လဲဝင်းနေမနေစမ်းပါနဲ့ဖေဖေမေမေတို့နဲ့တမီးအတူတူရှိနေပြီလေဟုတ်တယ်မဟုတ်လားကဲပြန်ကြအောင်လုပ်လို့နော်ဟုတ်ဖေဟုတ်ပါတယ်ဟိုဒါမှခဏလေးပါဖေနော်ခဏလေးဒီဟာအကိုကြီးကမူဒီမှာရှိအောင်ကအဖြစ်ပြက်တွေမှတ်မိတယ်ဆိုရင်မို့ပြောပြပါလားယအာမှတ်မိတာပေါ့ပြောပြမယ်
ုလို့ပြောပြပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ကိုလေးကိုဆွမ်းနယ်အောင်လို့မိသားစုပြန်လာရင်ကဘယုံမအောင်ဆက်သွယ်ပါလို့ပြောပေးပါနော်။ဒီစိတ်ချပြောပေးမယ်။အဲဒါပေမဲ့ဒီအိမ်မှာဖုန်းနေပါရတော့မရှိဘူး။ဟိုကောင်ဆက်နယ်အောင်ကတော့အင်တာနက်ဆိုင်နေပါတယ်အများထိုင်တယ်။အဲသူ့ကိုတွေးကြည့်ရင်တော့ဘာလဲဘွန်တော့ဒေါ့ကွန်းနဲ့တာဝင်လိုက်တော့အဲ့ဆိုမိုးရဲ့ email account လည်းတခါရေးပြောခဲ့လိုက်မယ်လေမှတ်ထားပါနော်မှတ်ရောemail အော်ဒီနေ့လေးလာဟဲ့ဟမ်ဆောင်းရတာဝမ်းလားမကြသေးပါဘူးတမီးလေးရေတမီးလေးကိုလေတမီးလေးတို့ပြရစကားပြောမလို့တဲ့ကုန်းလေးသွားပဲနဲ့စောင့်နေရအာပြောမလို့လည်းပေးဒီလိုတမီးလေးအခုဆိုရင်တမီးလေးရဲ့ကျမ်းမာရေးအခြေအနေအားလုံးပုံမှန်ဖြစ်သွားပြီအဲ့တော့ဟိုတမီးလေးအတွက်ဖေဖေတို့အရင်ထဲကစီစဉ်ထားတာလေးကိုဟိုရံပြီးစီစဉ်ခြင်းလို့အော်စီမှာကျောင်းတက်တဲ့ခုကိုပြောမလို့လားဖေဟုတ်တယ်တမီးလေးဘုမာဖေဖေရဲ့အမတမီးရဲ့တို့ရအားလုံးစီစဉ်ပြီးသွားပြီတမီးလေးကိုလှုပ်ဖို့မမေတို့ကဆရာဝန်နဲ့တည်တည်ချာချာတိုင်မင်းမင်းစိတ်ချပြီဆိုမှစဉ်းစားရပါတမီးလေးရဲ့သမီးလေးရဲ့ဆန္ဒရောဖဖေတို့မမေတို့စီစဉ်တာကိုတမီးနားခံချင်ပါတယ်ဟုတ်ဒါကလည်းတမီးရှေ့ရဲ့အတွက်အရင်ကတည်းကစီစဉ်ပေးခဲ့တာဆိုတော့ဒါမှမဟုတ်ဖေတမီးရဲ့ဘဝမှာမထင်မှတ်တဲ့အဖြစ်အပျက်တွေဖြစ်ခဲ့တာဆိုတော့တမီးကိုကယ်တင်ခဲ့တဲ့ကျေးဇူးရှင်တွေကိုတမီးပြန်တွေ့ချင်သေးတယ်အဲ့ဒီမိသားစုကတမီးပေါ်မှာထားရှိခဲ့တဲ့ကျေးဇူးတရားကိုဖေဖေတို့အတိမတ်ပြုပြီးသားပါဒါပေမဲ့တမီးလေးရဲ့ခုမှចောင်းသွားတက်ဖို့ဆိုတာဟိုလွယ်ကူတဲ့ကိစ္စမဟုတ်ဘူးတည်တည်ချာချာစီစဉ်ပြီးမှတစ်ခုခုလွဲချော်သွားမှာကိုဖေဖေဖြစ်မခံနိုင်ဘူးနော်အဲ့ဒါဘာလို့ပြောရလဲဖေဖေငါတမီးလေးအဲ့ဒီပတ်ဝန်းကျင်မှာရှိနေခဲ့ရတဲ့အချိန်ဟာတမီးလေးကဟိုပုံမှန်လူတစ်ယောက်အနေနဲ့မဟုတ်ဘူးလေဝကျွေးတစ်ခုကြောင့်အခိုက်အတန့်ဝေဒနာခံစားနေရတဲ့အချိန်အေးအခုချိန်မှာတော့အဲ့ဒီအဖြစ်ပြက်ဒီအဲ့ဒီပတ်ဝန်းကျင်နေနဲ့ငါတမီးလေးနဲ့လုံးဝကိုအဆက်အသွယ်ပြတ်သွားစေချင်တာဟုတ်ပါတယ်တမီးလေးရယ်တမီးလေးသွားချင်တယ်ဆိုလို့မိမိတို့လိုက်ပို့ခဲ့ပြီးပြီပဲသူတို့မိသားစုနဲ့မတွေ့ရတော့ဘာမှဝမ်းလဲမနေပါနဲ့တမီးလေးရယ်နော်သူတို့တွေကိုကျေးဇူးဆန်းတော့ကိုတရားရမိမိတို့မှရှိပါတယ်အဲ့ဒီတော့လေတမီးလေးဘာမှမပူနဲ့မိမိတို့အကောင့်တာဝန်ယူရဟာတမီးလေးသာကုလူနေကောင်းတာတဲ့ပို့ပြီးနေကောင်းနေပါတမီးလေးရနော်ကို့ဘဝတိုးတက်ရတိုးတက်ကြအောင်ပဲစဉ်းစားပါတမီးလေးဟိုငါတမီးလေးပတ်ဝန်းကျင်အတစ်တစ်ခုရောက်သွားရင်လေတမီးရဲ့စိတ်တွေဒီတဲ့ပို့ပြီးတော့လန်းဆန်းသွားမယ်အားလုံးကအတစ်တွေဖြစ်သွားမယ်သူဒီစကားကိုနားထောင်ပါတမီးရတမီးလေးကလေးမာပါတယ်နော်โอเคပါဘေးတမီးစဉ်းစားပါမယ်ကဲပြောစမ်းပါအောင်မောင်တမောင်ဆိုရဲဟိုတမီးလေးအကြောင်းပြည့်ပြည့်စုံစုံပြောပြစမ်းပါပြောမယ်တော်လေးဟိုပြောချင်တော့အာကြီးလို့လေဟိုစစ်စစ်တို့ပြန်လာကိုစောင့်နေလားအဲ့ကအဲ့မဟုတ်ဒေါ်လေးတို့မိသားစုပြန်လာကိုစောင့်နေလားအဲပြည့်ပြည့်စုံစုံပြောရမယ်ဆိုရင်ဘောက်တာမင်းကလည်းဘယ်လိုပြောလဲအချိန်ယူလာပေါ့ကွာပြည့်ပြည့်စုံစုံပြောရမယ်ဆိုရင်ဟိုအဲ့ဒီနေ့ကတောက်ကြနေဖြစ်လောက်တယ်ဘာလို့လဲဆိုကျွန်တော်အလုပ်သွားဖို့ထွက်လာတာလေဟိုကျွန်တော်ကစနေတနင်္ဂနွေဆိုအလုပ်ပိတ်တယ်မလားဟိုအချိန်အားဖြင့်တော့ဟို9နာရီဆုံးဆုံးပေါ့မနက်9နာရီဆုံးဆုံးအဲ့ဒီအချိန်မှာပြုံးဆုံးဒေါ်လေးတို့အိမ်ရှိမှာကားအကောင်စားတစ်စီးရက်ထားတော့တွေ့တွေ့တော့ကျွန်တော်ကြည့်လိုက်ဒီကားဘာဖြစ်လို့ဒီအိမ်ရှိမှာရထားပါလဲကျွန်တော်စဉ်းစားပြီလေဟုတ်တယ်တော့လေမင်းစဉ်းစားတာဘယ်လိုတော့ဘူးလေကွာကားတွေ့နေပါပြီဆိုတော့အယုံမလို့ကမ်းမင်းလေးသိနေတာပဲဥစ္စာမဟုတ်လေကွာဒေါ်လေးကပြည့်ပြည့်စုံစုံပြောဆိုလို့လည်းပြောရတယ်မင်းရတယ်မင်းပြည့်စုံစုံမဲ့မင်းအပေါ်လေးမပါနဲ့တိုးတိုးတော့ပြောဘာဖြစ်လဲကားတွေ့တော့ဘာဖြစ်လဲပြောတွေ့တော့ကြည့်တာပေါ့ကြည့်တော့မြင်တယ်လေမြင်တော့သိလိုက်ဒါအယုံမလို့ကားပါလားဟုတ်တယ်တော့လေဟိုလာပြန်ပြီကွာမင်းကလည်းဟိုမလုပ်ပါနဲ့တားရေဆက်ပြောပါစေဟိုပြောပြောပြောမဒီကောင်ဘာကြောင့်ပေးရှင်နေလဲဆိုတော့ဒါသိတယ်လေမလေးတော့နောက်ဘက်မှာလောက်ဆက်ရတော့လို့
อ๋อกูอย่าเลยอชุมมาเลยอาจารย์มาเลยน้าท่องจนน่ะบ่บ่บ่กูไม่เอาเลยเล่นมันต้องว่าน้องกูเล่นน้าท่องหมอบ่ดูผิดเลยอ่ะเลยเมียอ่ะเลยกูเลยกว่าเม้นน่องน้าท่องเนี่ยตูเล่นน้าท่องนี่มาบ่ลูกไอ้หลิงน้าท่องไอ้คู่หลุน้าท่องจิแม้ติโลมีตะตะตาเลุเนี่ยมาเปียวไอ้ตัวบ่มีหมอบ่กูกว่างาตีชาเปียวป่ะมาไอ้กาวตุ้ยไล่เลยสวยแม้กาตุ้ยดาว่ามาตัดเตอูหมอบ่กูไอ้กาวตุ้ยไล่โดมาอะแท้มาตูมีบ่าดิป่าเล
။ဘာစိမ့်လို့လဲနေကောင်းလာလဲနေကောင်းမြင်မှတက်တာ။ဟာနေကောင်းမှလို့လူကောင်းလို့လာတာဗောမင်းကလေ။ဟဲ။သမီးလေးနေကောင်းသွားပြီ။ဟုတ်လား။ဟုတ်တယ်တော်လေး။ဟိုလူကောင်းပကတိပုံတောင်ပြန်ဖြစ်သွားတာ။ဝမ်းသာလိုက်တာ။ဝမ်းသာလိုက်တာ။မေအဲ့ဒါအမေစုတောင်ပြည့်ထားမယ်။အမေပဲအယုံမလေးစီမှာရှိတဲ့ကိုကြွေးတွေပြေးပါစီတော့လို့ဖခင်မှာမြင်နေစုတောင်းနေရလေ။ဟုတ်တယ်သားရဲ့အမေစုတောင်းအကျိုးနဲ့တာပေါ့အမေရဲ့ဟိုတမီးတို့နဲ့အယုံမလေးကသစိမ့်နေဆိုပေမဲ့အမေကသူ့ပုံမှာမိခင်ရင်တယောက်ရဲ့စိတ်မျိုးထားတော့ဟိုအမေရဲ့မြတ်တာကသူ့ကိုထိရောက်သွားတာပေါ့ဟုတ်တယ်တမီးရဲ့အမေဝမ်းသာလိုက်တာဟိုအမေဝမ်းသာတယ်သားလည်းဝမ်းသာတယ်ဒီလားဟဲ့ကဘာသားလဲရတယ်ကျွန်တော်တို့ရှားပြီပြန်တော့ပြန်မယ်ရတယ်နော်ဒါအစပဲရှိသေးတယ်အယုံမလေးနဲ့မင်းနဲ့ဘယ်လိုဆက်သွယ်ရမလဲဆိုတာငါသိတာလေမင်းမနာမတော်ညင်နေပေါ့ဗျာလေဟုတ်ပြီပြီတော့အလိုလိုမလုပ်ပါနဲ့ကွာငါလေးနားတော်ညင်တာဟိုမင်းရတယ်ဟုတ်နားတော်ညင်နေဆိုရင်ဒီတိုင်းပြောတော့မောရယ်ကွာဟိုစစ်စစ်တစ်ခုခုတော့သွားကြည့်တယ်မင်းပါအာရဲ့လေအခုပဲခင်းရပြန်လာလို့နောက်ပြန်မအဝတ်တွေစိတ်လာငါသွားရှော်လိုက်တယ်ဟဲ့တူလိုက်တာလေအိုးမောင်တမောင်ဆိုရဲဟိုမင်းတိထားသမျှအကုန်လုံးပြောပြပါပြီးရင်ဒေါ်လေးတို့မင်းကိုကျေးဇူးဆက်ပါမယ်ကျေးဇူးဆက်မယ်ဝမ်းသာလိုက်တာဒေါ်လေးရဲ့ကျွန်တော်မိဘတွေကျွန်တော်သွားချောင်းချလိုက်မလားဘလို့ဖြစ်နေရလဲအော်ဘလို့ဖြစ်နေပြီးရင်မင်းကိုဟိုတကုတ်ဝယ်ကျွင်းမယ်လို့ပြောတာပါရပါတယ်ဒေါ်လေးရဲ့ကျွန်တော်ဒီကောင်ကြီးကိုဆက်ကျွန်တော်ဆက်ပြောပြပါမယ်အယုံမလေးကသူဒီအိမ်မှာနေခဲ့တဲ့အချောင်းတွေကိုကျွန်တော်ကိုမေးတယ်ကျွန်တော်အဲ့ဒီအချိန်မှာဟိုတီးတလောက်လေးပေါ့ကျွန်တော်တီးတလောက်လေးသူ့ကိုပြန်ပြောပြအဲ့တော့ तू ကနားထောင်တော်တော်ကိုကျဉ်တ်သွားတယ်ပြီးတော့ तू ကပြောသေးတယ်သူ့မိဘရဲ့ဆန္ဒအရအော်စီမှာ तू တောင်းသွားတတ်ကမဲတဲ့အဲ့လိုမသွားခင်မှာကောင်းလေးတို့မိသားစုတွေနဲ့လည်း तू တွေ့ချင်ပါသေးတယ်တဲ့အေးကွယ်တော်လေးတို့ကလည်းသမီးလေးနဲ့အရန်တွေ့ချင်ပါသေးဟဲ့ငါနဲ့ဆက်သွယ်နေဆိုဘာပြောရလဲအေးကွယ်လာပါဟုတ်လေပါအွန်လိုင်းပုံမှာအွန်လိုင်းပုံမှာဗာမင်းရဲ့ဘွန်နိုတော့ကိုအကောက်ကိုပေးလိုက်ကြည့်ဘူးဘာပါဆိုလားဟုတ်ပါရဲ့Momo sorry ကတော့ကိုဆက်လွယ်အောင်လာရပါတယ်ကောင်းလေးလို့ပဲခေါ်ပါဟိုအဲ့ဆို Momo လည်းအရင်တော့ခေါ်ခဲ့တယ်လို့မျိုးအယုံမလို့ပဲခေါ်လို့ရပါတယ်ကျေးဇူးတင်ပါတယ်ယုံမလေးရဲ့အယုံမလေးကြီးကောင်းသွားပြီပေါ့နော်ဟုတ်ကဲ့ကောင်းသွားပါပြီဘာသာလိုက်တာယုံမလေးရဲ့အကျုံးမလေးအခုလိုဆက်သွယ်လာလိမ့်မယ်လို့ထင်တော့မတင်တာဘူးဟုတ်ဆက်သွယ်နေရနေ့3ရက်လောက်ရှိပြီဖျားဖို့တော့နေပြန်မြောက်သေးလို့နဲ့တူတယ်ဟုတ်တယ်ဒီနေ့ပဲပြန်ရောက်တာအခုလေအင်တာနက်စင်ကိုရရောက်ချင်းအကျုံးမလေးစီကဆက်သွယ်လာတာတွေ့ရတော့အရန်အံ့ဟူပြီးဝမ်းသာနေပြီလားဟုတ်အကျုံးမကိုအဆအဆရရကူညီဆောက်ရှောက်ပေးတဲ့အတွက်ခေါင်းလေးတို့မိသားစုကျေးဇူးအများကြီးတင်ပါတယ်ဟုတ်ပြီလေဟိုကောင်လေးရဲ့အမေနဲ့ညီမကိုလည်းအယုံမတွေ့ပြီးတော့ကျေးဇူးတင်တဲ့ကြောင့်ပြောချင်ပါသေးတယ်။ရပါတယ်ယုံမလေးရဲ့အယုံမလေးအခုလိုနေကောင်းသွားပြီဆိုတဲ့သတင်းကိုကြားရတော့လေမိမိနဲ့ညီမလေးကအယုံမလေးအတွက်အရန်ကိုဝမ်းသာပြီးတွေ့ချင်နေကြတာပြီးတော့လေအယုံမလေးနဲ့အခုလိုစကားပြောခွင့်ရတာဟိုအရင်တော့အတူရှိနေခဲ့တဲ့အချိန်လေးတွေကိုပြန်ရလိုက်သလိုပါပဲကျေးဇူးတင်ပါတယ်ဟုတ်ပြီတော့လေအယုံမလေးကြံခဲ့တဲ့အယုတ်ကလေးကိုလည်းပြန်ပေးခြင်းနဲ့အဲ့ဘလို့လောက်ရမလဲအာအခုအယုံမတင်တန်းနေပြန်တက်နေပြီလေအဲ့ဒါတင်တန်းမှာလာပေးလို့ရမလားဟမ်တင်တန်းကိုလာမယ်
တကယ်လားတကယ်ပေါ့လာလို့ရပါတယ်ဟိုကောင်လေးရောတင်းနှံကိုလာဖို့အဆင်ပြေရလားအယုံမလေးကတင်းနှံကိုလာဖို့အခွင့်ရပေးပြီဆိုမှတော့မရောက်ရောက်လာမှာပေါ့ယုံမလေးရဲ့အဲ့ဆိုတင်းနှံလေးစားလိုက်မှလိုက်နော်ဟုတ်ပြီကောင်းလေးရပြီလားရပြီကိုမလိုက်ပြီအရှင်မလေးအချိန်ရသေးလားရပါတယ်ဘာဖြစ်လို့လဲဟိုဒီလိုပါတခြားငွေချင်းတွေနဲ့များချက်เสียရှိသေးလားရှိတော့ရှိပါတယ်ဟိုဒါမဲ့ကောင်းလေးပါပြောချင်လို့လည်းပြောလေဟိုအရှင်မလေးနဲ့ပြန်ဆုံခွင့်ရတဲ့အချိန်မလေးကိုစကားနည်းနည်းလောက်ထပ်ပြောချင်လို့ကိုအချိန်နည်းနည်းလောက်ထပ်ပြောပါဦးနော်ရဲဆိုတဲ့အတန်ကြာရတယ်မင်းတို့ရအမြင်မကြည့်ကြဘူးအားကိုးခြင်းစိတ်လည်းမရှိဘူးအဲ့ဒါကြောင့်ငါတို့ကအလုံးနဲ့ပဲတက်တည်ပြချင်ဒီကလက်ထဲမှာတောင်းရမှာပြေပါမသိနေနဲ့ကျုပ်တို့အလုံးပေးပြီးဘာမှတော့လို့မရတော့စိုက်တာကုန်ကျေလို့မလို့လူသိန်းတွေကိုလက်ခံထားတယ်ဆိုရင်မင်းတို့ကအခုတက်တယ်ကျွန်တော်ပြည်သူတွေတကယ်ဒုက္ခရောက်တဲ့အချိန်မှာရဲရလာခဲ့တော့မယုံနိုင်ဘူးဖြစ်တယ်ဆိုရင်ရဲရယုံကြည်မှုရှိတယ်ကျမလေးလည်းလာခဲ့ဟုတ်တယ်လေလာကြည့်ရင်လို့ခေါ်လိုက်တာပဲဟဲ့ကျပြီပါကျမလေးဘာမှမတက်စီဘူးနော်အယုတ်ပြန်လို့ကျလို့ခေါ်လိုက်တာမဟုတ်ပါဘူးကောင်းလေးကိုဒီနေရာကိုသိထားပြန်ကျလို့ခေါ်လိုက်တာဘာဖြစ်လို့သိထားစီစီလာလဲအိုးကောင်းလေးရောလေကျန်းသာရှိလို့ရှိရင်အယုံမအိမ်ကအဝင်ထွက်သိမှုလည်းဘူးမလားအဲ့ဒါကြောင့်မလို့ဒီတန်းတန်းမှာအယုံမရှိတဲ့အချိန်ကိစ္စရှိလို့ရှိရင်အချိန်မေးလာလို့ရသိထားစေချင်တာပါအဲ့တော့ဆိုရင်လေအယုံမလေးကကိုရိုးအိမ်ကိုလာဖို့မဖြစ်နိုင်တော့ဘူးကွနော်အဲ့လိုလည်းမဟုတ်ပါဘူးမလို့ဆယ်ကိုရိုးကအိမ်မနေခိုင်းတာလို့ပါအယုံမကျမကြီးရတယ်အပြင်တိတ်ထွက်လို့မရသေးဘူးလေအဲ့ဒါလည်းဟုတ်တော့ဟုတ်ပါဘူးအယုံမလေးကိုကိုယ့်အိမ်ကိုလာခိုင်းနေဆိုတာ
တမျိုးတော့မထင်နဲ့နော်ဟိုမိမိနဲ့ညီမလေးကရုံးမလေးကိုအရင်တွေ့ချင်ကြတာအဲ့ဒါကြောင့်ပါရုံးမနားလည်ပါတယ်အဲ့ဒါကြောင့်မို့လို့လည်းရုံးမကုတ်တင်းကြီးချင်းမျိုးလူချင်းတို့ပြီးတော့ကျေးဇူးတင်တဲ့ကြောင့်ပြောချင်နေတာပါဟိုညီမလေးမိမိတို့ကတော့အဲ့လိုသဘောတော့မဟုတ်ဘူးရုံးမလေးရဲ့ဟိုကျေးဇူးရှိတာတွေမရှိတာတွေအတူတူမကြပါဘူးရုံးမလေးဟိုအရှုံးမလေးကိုတို့အိမ်မှာကိုယ်နဲ့အတူတူနေခဲ့တဲ့အချိန်တုန်းကကိုရိုမီတာစုကအရုံးမလေးကိုကိုမီတာစုနဲ့တယောက်တည်းဖြစ်ခဲ့ကြတာမလားဟိုအဲ့ဒီတန်ရုပ်ရှင်နဲ့ဒီလိုတော့သင်ပြချင်တာပါအရုံးမလေးကောင်းလေးရဲ့အမေနဲ့ညီမနဲ့တွေ့ဖို့ရအောင်ကြိုးစားပါမယ်နော်ကျေးဇူးတင်ပါတယ်ရုံးမလေးအမေကောင်းလေးရောက်နေရလေဟုတ်ပါပြီဟောင်းရဲကဘာကိစ္စရှိဘူးဟုတ်ဒီလိုပါဦးလေဟိုအရှုံးမလေးကလေသူ့ရုပ်ကလေးကျွန်တော်အိမ်မှာဆံနေလို့အဲ့ဒါ तू ကပြန်လာပို့ပေးပါဆိုလို့လာပို့ပေးတာဟုတ်လားဟုတ်ကဲ့ဟောင်းတို့အိမ်မှာသမီးနဲ့ပတ်သက်လို့ဘာပစ္စည်းတွေချမ်းခဲ့တယ်ဟော तू ကျွန်တော်အိမ်ကိုရောက်လာတော့ကတော့ဒီရုပ်ကလေးပဲပါလာတာခင်ဗျာတခြားဘာဖြစ်စီမှမပါပါဘာဖြစ်လို့လဲအေးတမီးနဲ့ပတ်သက်တဲ့ပစ္စည်းတွေဘာတွေကြံခဲ့တယ်ဆိုရင်လည်းဦးကိုအကြောင်းကြားပါဦးကိုယ်တိုင်လာယူပါခင်ဗျာလေကောင်းလေးကတမီးကိုလာပို့ပြီးတော့ဘာဖြစ်မှာလဲဘာဖြစ်လို့လဲဆိုတော့ငါတမီးလေးရဲ့စိတ်ခံချက်ဘာလဲလူငယ်တယောက်ပဲပါဒါလောက်ဆိုရင်သဘောပေါက်နားလည်ပါပါဦးသမီးလေးရဲ့တိတ်ခါကိုထိခိုက်စင်မဲ့အဖြစ်မျိုးတွေမဖြစ်အောင်မောင်ရင်ဆင်ញင်ပေးပါသမီးလေးရှိတဲ့နေရာကိုမောင်ရင်တယောက်တည်းလာတဲ့အခြေအနေမျိုးမဖြစ်ပါစေနဲ့ဦးတောင်းပါသမီးလေးပါဘီရလဲကဲလာပါသမီးရဲ့ငါနဲ့တမီးလေးရဲ့ဘာတမီးလေးခုဒီကောင်းမိသားစားအချင်းဘာတမီးလေးရဲ့စိတ်ကိုချိတ်ခံလို့ဖြစ်ဘူးတမီးလေးရဲ့နော်ဖေဖေမတရားဘူးမေတမီးရဲ့ဘဝကောင်းလေးတို့မိသားစုပြည့်ရဲ့ဘဝပဲရှိတော့တယ်ဆိုဖေဖေတည်တယ်ပါတယ်တမီးဖေဖေလည်းတည်ပါတယ်တမီးလေးရဲ့ဒါပေမဲ့တမီးလေးပုံမျောလို့ကြီးကြီးမားမားထားခဲ့မိရဲ့စိတ်ကြောင့်ခုလိုဖြစ်ရတာပါတမီးလေးရဲ့မိရလည်းဖေဖေပြစ်ချင်တာတွေဖေဖေမျောလို့ချက်တွေကိုဖြည့်စီပြစ်မဲ့တမီးမျိုးကမဟုတ်တာအဲ့တော့ဖေဖေနားလိုက်ပြီးတော့ကောင်းလေးဘက်ကိုလည်းငဲတက်ပါတယ်ဒီကတမီးရဲ့ဖေဖေအမေမပြောပြပါမယ်နော်တမီးလေးစိတ်ချမ်းသာတာမင်းနော်တမီးလေးနော်ဘာမှမတွေးနဲ့နော်တမီးလေးနော်မင်းနော်ကိုမျိုးခိုင်တယောက်ထွက်လာရှင်ဟုတ်ပါတယ်အရေးကြီးတဲ့ကိစ္စတွေတိုင်ပင်စရာရှိလို့ကျွန်တော်ယောက်ထွက်ထွက်လာခဲ့တာပါတမီးလေးဘာများဖြစ်လို့လဲတမီးလေးဘာမှမဖြစ်ပါဘူးတမီးလေးကအားလုံးပုံမှန်အတိုင်းပဲပြန်ကောင်းနေပါတယ်
ဟုတ်ကဲ့ဟိုကျမတို့ကသမီးလေးကိုအခုချိန်ထိတွေ့လို့မရသေးလို့စိတ်မကောင်းဖြစ်နေကြတာပါဟုတ်ပါတယ်ဦးလေးအမေရောသမီးရောပါအရင်မှလေးကိုအရင်ကတွေ့ချင်နေကြတာပါဒါမဲ့အရင်မှလေးစိတ်ကူးနေရတဲ့အချိန်မို့လို့တွေ့ပြမရသေးရပဲဆိုပြီးတော့စိတ်ကိုခင်းနေကြတာပါဦးလေးကိုတခုသိစေချင်တာကျွန်တော်တို့မိသားစုဟာအခုအချိန်ထိအရင်မှလေးပေါ့မိသားစုစိတ်တက်အပြည့်ပါပဲ။တားရဲ့ဘလို့ပြောလိုက်တာလဲ။ရပါလေ။လူဆိုတာစိတ်แท้မှရှိတာကိုလွတ်လွတ်လပ်လပ်ပြောခွင့်ရှိပါလား။အဲကျွန်တော်လည်းအဲ့ဒီအခွင့်အရေးတိုင်းဒီလိုရလာခဲ့တာပါ။ဘာရေးခိုင်လို့မိသားစုကကျွန်တော်တမီးလေးအပေါ်မှာတကယ်မိသားစုအရင်အချာလူစောင့်ရှောက်ခဲ့တာပါ။ကျွန်တော်ကျေးဇူးတင်ပါတယ်။အဲ့ဒီတည်းကကျွန်တော်ယေရှုပြန်ဆက်မှာ။အထက်ပြီးပြောချင်တာကကျွန်တော်တမီးလေးအပေါ်မှာဒီထက်ပူပြီးစေတနာရှင်မြတ်တာတွေထားပေးကြဖို့ကျွန်တော်တောင်းပန်ပါ။ဘယ်လိုများလဲကိုမျိုးခိုင်။ကျမတို့နားလည်အောင်ပြောပြပါလားရှင်။ဒီလိုပါ။အခုချိန်မှာကျွန်တော်တမီးလေးကလူကောင်းပဂရီဖြစ်သွားပါတယ်။အဲ့တော့သူ့ဘဝတိုးတက်ရာတိုးတက်ကြောင်းအတွက်ငကူတွေကရှိပြီးသားအစီအစဉ်မျိုးကျွန်တော်အကောင့်ထဲပေါ်တော့မှာဒီလိုအချိန်မျိုးမှာတမီးလေးရဲ့စိတ်ကိုတခုခုနဲ့တွယ်ညှိနေတာတို့နောက်ဆန်တင်းနေတာတို့မဖြစ်စေချင်ပါဘူးအဲ့တော့မအေးခိုင်တို့မိသားစုဟာတမီးလေးပေါ်မှာထားတဲ့တန်ရိုးစင်ကိုယတိပြတ်ဖြတ်ပြီးစေချင်တာဟုတ်ပါတယ်အဲ့ဒါမှတမီးလေးရသူ့ဘဝတိုးတက်ရတိုးတက်ကြောင်းစိတ်လွတ်ကိုလို့စဉ်းစားလို့ရမှာပါတမီးလေးပေါ်မှာမအေးခိုင်တို့မိသားစုရှိနေတဲ့ကျေးဇူးတွေကိုကျွန်တော်လည်းပြန်ဆက်ပါတယ်ဒါကျေးဇူးဆက်တာမဟုတ်ဘူးဘူးလေးကလာစော်ကကျွန်တော်တို့မိသားစုရဲ့ဖြူစင်တဲ့စေနာမြစ်တာတံမိုးဖြတ်ပြီးတော့ကိုစော်ကားလိုက်တာဒါအဲ့လိုမပြောအောင်လေခဏဒီလိုကိစ္စမျိုးကသိခံနေစရာမတူဘူးမေအယုံမလေးဘွားကိုသားတို့မိသားစုကယ်တင်ထားအခုလိုမျိုးအစော်ရခံဖို့အတွက်လားအေးပါတာရဲ့အေးပါအပြေပြောပါမယ်ကိုမျိုးခိုင်ကျမသားပြောလိုက်တယ်ကျမတောင်းပန်ပါတယ်ရှင်ဟုတ်ကျမတို့တမီးလေးနဲ့နှစ်ဆက်သွယ်စေချင်လို့ဆိုရင်လည်းဒီတိုင်းပြောလို့ရပါတယ်။ကျမတို့ကတမီးလေးပေါ်မှာသင်္နာမြစ်တာအစီအဝါရှိပြီးတော့ကိုမျိုးကရင်ဝေကိုကိုမျိုးကရင်သွားလိုက်ပါရှင်။ဟောဒီငွေကြောင့်ကျွန်တော်ပြောချင်တဲ့စကားတွေလမ်းကြောင်းလွဲသွားတယ်ဆိုရင် sorry ပါ။အော်မအေးခိုင်ရဲ့ဂတိတည်ပါစေနော်ကျိုးပါလေဖေဖြစ်နေလို့မဟုတ်ဆိုဒီလူကိုဆွဲထိုးလေတားရဲ့တားဘယ်လိုပါလဲတားရဲ့မေးမေးမေးဒီတိထားလေမေးအမေတခုဖြစ်လို့ရတယ်ဒီလူအစ်ပေပဲဟောဟုတ်ကဲ့ပြောင်းနေပါရဲ့ဟယ်လိုဘာလုပ်လဲအရင်မှနေတို့ပါဆုစုပါဆုစုလားတို့မှတ်မိရမလားအော်မှတ်မိရပါဆုစုရဲ့ဟိုအမေရောနေကောင်းရလားရဲ့ဆိုကောင်းပါလေအရင်မှလေနေပြန်ကောင်းတာသိရလို့အမေရောတို့ရောအရင်ဝမ်းသာပါတယ်ဟိုအခုလေလေအရေးကြီးရပြောစရာကိစ္စရှိလို့ဖုန်းလာဆက်တာပါဟိုအမေနဲ့ကိုနေမသိဘူးဟုတ်ပါပြောမလို့လည်းဒီလိုပါဟိုနေ့ကအရေးမလေးရဲ့အဖေတို့အိမ်ကိုရောက်လာတယ်ဟာမင်းကဘာလို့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 ရလဲတို့တောင်းမှမှလည်းစုရဲ့တို့ကကိစ္စမရှိပါဘူး
မိမိမှာနှလုံးယောဂရှိတယ်။အခုမိကအဲ့ယောဂကိုပြန်ပြီးခံစားနေရတယ်။ပြီးတော့ကိုရတော်တော်စိတ်ထိတ်ခိုက်နေ။ဟုတ်အမေနဲ့ကောင်းလေးကိုလည်းပြောလိုက်ပါ။ပြင်လာပြောတဲ့ကိစ္စကိုလေစိတ်ထဲမှာဘာမှမထားကြပါနဲ့လို့ဟိုအားလုံးအတွက်တူတောင်းမှန်ပါလေလို့သူ့ရဲ့ပြောပေးပါနော်။အယုံမလေးတို့နားလဲပါလေဒုမီတာဆိုတာအယုံမလေးပုံမှာတကယ်ကိုတန်ရုံးစင်ရှိခဲ့ကြတယ်ဆိုပေမဲ့အယုံမလေးအဖေကဒီလိုမျိုးနောက်တစ်ခါလာမပြောဖြစ်အောင်ယုံမလေးကထိမိပါနော်ဟိုစိတ်ချပါဆိုရယ်စိတ်ချပါနောက်ထပ်ဒီလိုမျိုးအဖြစ်မျိုးဘယ်တော့မှထပ်မဖြစ်စေရပါဘူးဟိုအမေကိုလည်းပြောလိုက်ပါဆိုရယ်အယုံမရအောင်လာခဲ့ပါမယ်လို့နော်ဟမ်ဟိုအယုံမလေးတကယ်ပြောရလားအယုံမလေးဒါတကယ်လာမယ်ဆိုရင်မမေယောဂတဝက်လက်ကလေတော်တော်သက်သာသွားမှသိလားဟုတ်ကဲ့ဆူကဲဟိုအဲ့ဒါပဲနော်ဘာမှမလုပ်ကြနဲ့အမေရိုးစီကိုတကယ်ရောက်လာတယ်နော်။ဘုမနာလိုက်တာသမီးရဲ့အမေရဲ့အယုံမလေးကအမေကိုတွေ့ချင်လို့ရောက်လာပြီပဲ။အယုံမလေးစိတ်ညစ်တော့မပြောပါနဲ့လားအမေ။အာရပါတယ်စိတ်မညစ်ပါဘူး။အမေရဲ့နံပါတ်ရှိသူကိုပြောပါစေ။အမေဘုတနီယာဘေးကဒီအိမ်ကိုလာပြီးတော့အမေရိုးကိုစကားမခဲ့တာတွေတော့အားတလို့မျိုးဖြစ်သွားရဲ့ရှင်။သမီးဖြစ်ကိုလာတော့မှမာရဲ့နော်မေ။ရပါတယ်သမီးရေသမီးလေးမျက်နာတစ်ခုတည်းတည်းနဲ့အမေအားလုံးကိုခွင့်လွှတ်နိုင်ပါတယ်ပြီးတော့အမေတို့မမေသေးပဲနဲ့သမီးဒီကိုရောက်လာတာနဲ့တမေသေးပြောပါပြီအဲ့လိုမပြောပါနဲ့အမေရေအမေကဘာလို့တရားမှာလဲအဲ့ဒါသာကြီးအယုံမလေးအမေကလေအယုံမလေးပြောမှရတာအဲ့တော့ရတုံးရောက်ကအမေပြောတော့ပါဘူးနော်အမေအမေကိုချစ်တယ်မလားချစ်တာပေါ့သမီးအမေသားသမီးအရင်နေတဲ့တန်းတူသမီးကိုချစ်ပါလေသမီးနဲ့အမေကိုအမေရင်းတယောက်လို့ချစ်ပါတယ်မေအမေနောက်ဆုံးခုနကလိုမျိုးမပြောကောင်းတဲ့သွားရင်မပြောပါနဲ့တော့နော်မေအေးပါသမီးရေမေကသမီးပြန်လာတဲ့ချိန်ထိကျန်ကျမမနဲ့တမီးကိုစောင့်နေရမှာမေ။တမီးပြန်လာတဲ့အချိန်တည်းဆိုတော့တမီးစောင့်ထရမယ်ကိစ္စတကယ်တော့အားလုံးမပေါ့နော်။ဟုတ်တယ်မေ။တမီးတော့အားလုံးပါ။အဲ့တော့တမီးကလေအမေတို့တွေ့ကြလို့နှုတ်ဆက်ခြင်းလို့မရရအောင်လာခဲ့ရမေ။သမီးပဲဦးပဲရောက်ရောက်မိတို့ကြည့်စုဘယ်တော့မှမမေ့ပါဘူးမေ။နော်။သမီးနိုင်ငံသားမှာကြောင်းတက်ပြီးပြန်လာလို့ရှင်။အမေတို့နာမှာအမြဲတမ်းနေနေသမီးကြိုးစားမယ်နော်မေနော်။မိမုန်းရအောင်နော်။အေးပါသမီး။အေးပါ။အဲ့လိုချိန်နေမြဲမြဲရောက်ပါစေလို့အမေစစ်တောင်းနေရတော့မှာပေါ့။အမေစစ်တောင်းရတော့နော်။ဟုတ်လား။အမေစစ်တောင်းပါလား။ယောမစီတိုင်းမနော်။ဟာ ယုံမလေးရောက်နေတယ်เนี่ยคู่ไปหยอกดาอเมียโดนซิดไดนี่ติล่ะโยมมาเลียตะหยอกได้ถั่วล่ะล่ะกูไอ้คนโยมเปลยล่ะเปเปโรก็เปลยนี่ดีโอลาลงยามมาพอปูเลยกองเลยอ่ะจ้ากูก็กูไปถั่วลาไล่ตาแต่แม้โยมมาไอ้มาไม่อยู่ส่วนเนาะดีโอหยอกนี่แล้วก็ติมาป่ะมาจากินไล่ลาจ้าไปเลยมั้ยอ๋อถ้าเช่นโยมมาเลียสุขันเลยย่าลงมาป้อ
kui. Ajam malia ni, punya tu pi, em laga kisah lagi taman aku ye. Oh, itu ya, ajam malia sejema bapa muda mana ajam malia. Kuru mida zuali, alu kuno nale bida ba. Ada ale ajam malia jamba. Cikgu demai, kau ni rumi dah tu, ajam malia cikgu miai demai. Kau ni ni le, jauh dari miai si dia. Kurang cik miai lah. ออนไลน์มาไปด้วยไหมลิตมิลิตมิมีอะไรมาคุยมาเปียมาเนาะตมิลิเดียวเที่ยวเปียโนเอามาอูตมิรู้สิไม่ใช่หรอวะเกี่ยวอะไรเนี่ยโอ้ตมิอะไรกูเหรอพี่รู้สิบอกติดลูกด่าไหมเอ้ยลิกูเอ้ยตมิดีโอลาเมโซเลยไม่รู้ไรบุมาปอเป๊ะ ตมิเปียวเสียบัวลูกดำหูเบาตมิเหลียวคุยดำหูชิมยาเลยรู้ปะโอ้ตมิบ้านเรียนเดี๋ยวเราเยี่ยจีนี่รู้ด้วยฮะตมิเลียจะมาเอาเนี่ยดูคุยไม่ยาวเลยละวะเช่นพี่ว่าเลยคุณยกแขนดูแลเขาได้เช่นกูยังไล่ตัวเมย์รู้พี่ว่าหนีละวะเมย์ทีมีตาดูว่าตมิบอกว่าไปเล่าที่เดียวเซนจีเลยยันดาจีจะไปเป็นติมาวะเนาะตีบ้าเลยตมิเอ๋บ้าพี่รู้สุ ไปเอาตัวนี้ทิ้งไว้กิซ่าไปไม่ให้ลูกตัวนี้เพียวจะมาเลยแต่เราจะไปรู้ในเปียร์ไรลูกยาทิ้งไม่ได้ลูกไปไปทำมันไปบ้างเอ๊ะเอาเด้อตัวนี้ใส่ใจมาเชียนเราจีน่าตัวที่คุณรอไรอยู่ไปบ้างลูกต้องสู้จะมาเลยไปบ้างตัวนี้ตัวนี้เลี้ยงสัตว์ได้ เฮ้ยเต้ามันไม่บ้างเดี๋ยวมาอยู่มีตาสัวเลยจะโน้ขึ้นรถจ้าวจะโน้มาเลยตาดมีโซจ้าวพี่ตัวเลยสุราวน่าเลยพี่รู้ขึ้นรถไปจ้าวบ้างจะมาขึ้นรถไปใช่เกาหลีเนี่ยสัวจะโน้น่าเลยว่าเลยอุลีนักเกาหลีขึ้นรถทับิดาบ้างจีซูจะมาเลยกว่า เกิดมีพี่รู้เปลี่ยนยาวเนาะเมย์ตอนนี้คุณอาเปียวอะไรไม่แน่นอนเลยเปลี่ยนยาลูกเชมีอยู่ดีใจไหมจะยังมาในด้วยเชนได้ไหมคุณพี่ดาว เปล่าเยาว์มาลีคุณน้องท้องนี่มาเลยเขาเลยคุณเปล่าไม่สกายอะลูกเสด็จสกายมีอะไรพิเศษพิเศษในเลยไหมทำไมเขาเลยยังเนี่ยขันตาจะเดียวทุนน้าเลยบ้าเลยพ่อคุณเปล่าเลยเยาว์มาลีคุณใช่ไหม ยมมาในปัตตาบีเขาเลยยังไม่มาเป็นลูกฤาษีเลยไปพี่นี่เลยสิว่าเขาเลยตีตรงนี้มาบ้างไอ้อารมณ์ยมมาน้าเลยลูกพี่ว่าถ้าสุยยมมาในเปกาเลยกูอยากขันตาจะเนี่ยถ้าดูทำยังไงบ้างเนาะ ไอ้ผิวเราช่วงมาเราเล่าใส่มาพี่พี่อะไรเนี่ยพาพี่เราเลี้ยงสัวกูฟูกูมาไปดีเลยใช่ไหมพาเราส่งพี่แช่มิวออกมาช่วงมาส่งพี่ไปก็ไม่ใช่ดีหรอวะผู้บ่าย กูรู้เลยเฉยนี่เฉยเฉยกว่านี่เลยสุรากูตีบาร์เลยจงมาเลย
မယ်တို့ဦးတယောက်ချင်းမှာပေါက်ဖွာလာတဲ့ချစ်ချင်းမေတ္တာကတော့အားလုံးအတူတူပါပဲအဲ့ဒီအချစ်တွေတော့လွတ်လပ်ခွင့်ပေးတယ်နဲ့လို့ကိုထင်တယ်ရုံမတောင်းပန်ပါရဲ့ကောင်းလေးရဲ့ကောင်းလေးရဲ့ခံစားချက်တွေကိုနားလည်ပေမဲ့ချိန်မှာကောင်းလေးအတွက်ပျော်ရွှင်မှုတွေမပေးနိုင်တာတော့ခွင့်လွှတ်ပေးပါနော်ဟုတ်ပါပြီအယုံမလေးရဲ့ဘဝတိုးတက်ရတိုးတက်ကြောင်းထိခိုက်စေတဲ့အဖြစ်မျိုးလဲကိုအဖြစ်မခံနိုင်ပါဘူးပြီးတော့ကိုနဲ့မထိုက်တန်တဲ့အဖြစ်တစ်ခုကိုလဲယုံမလေးစိတ်နှောက်ရပြန်ကိုမတောင်းဆိုတော့ပါဘူးယုံမလေးအယုံမလေးစိတ်ချမ်းသာနေတယ်ဆိုရင်ကိုတင်နေပါပြီ။အိုးအဲ့လိုကြီးတော့မဆုံးဖြတ်လိုက်ပါနဲ့ကောင်လေးရဲ့။အခုလောလောဆယ်မှာအယုံမပြောနိုင်တာအယုံမကိုစားထားခဲ့တဲ့အယုတ်ကလေးကိုတိတ်ချာဆောက်ရှောက်ပေးထားပါနော်။တို့ရည်တနည်းပြန်ဆုံးခွင့်ရတဲ့အချိန်ကြရဲ့အယုံမဘက်ကလည်းကောင်းလေးကိုပျော်ရွှင်စရာကောင်းတဲ့အချိန်တစ်ခုပြန်ပေးနိုင်အောင်တောင်းနေမှာပါအခုလောလောဆယ်တော့အယုံမကိုကြောက်တော့တက်ခွင့်ပြုပါနော်ကောင်းလေးကောင်းလေးမင်းဟောမောက်တခုပြောလေတော့ပါယုံမလေးယုံမလေးကိုခွင့်ပြုပါတယ်ယုံမလေးပြောခဲ့တဲ့အတိုင်းယုံမလေးနဲ့ပြန်ဆုံမင်းလေးတွေကိုဘုံမျောလေးနေပါမယ်အယုံမလေးပူဇော်ထားခဲ့တဲ့အယုံလေးအတွက်တော့ယုံမလေးစိတ်ချပါဘုသူကောင်းကောင်းဆုံးရှုံးလိုက်ပါမယ်နော်
နေကြီးကိုနော်အာငါလည်းだကျွန်တော်တတိယလို့ဖြစ်သွားတဲ့ဥစ္စာကိုအေးငါတတိယလို့ဖြစ်လို့ငါမိငါ့ကိုရိုက်တာလေတဏ္ဍာရီကိုတော့ဟုတ်ပါလေမာပြန်ကြီးဟာမလေးလေသူများထိုက်ရိုက်အောင်လို့ထမ်းပါလေတဏ္ဍာရီဆက်နေအောင်တို့ရဲ့လူဆုံးပြီလေကွာဝါးနေအောင်ပါလီဒီလူခန္ဓာလည်းခံပေါ်သားရေနေသိပ်ပြင်းနေတတိယထောင်းအမဆိုင်ဘူးပါနဲ့မေရှင်ထဲမှာတော့ဒီလောက်ပူနေတာပြင်ကနေပူတာတော့မဟုတ်ဘူးပါဘူးရယ်မင်းအစိုးရပြောရပြီပါဟာငါပြီပါရယ်အမဆိုင်ဘူးနဲ့နော်တတိထားပါမယ်ဟာနေသွားပြီနော်။ Okay. လေးလေးညာနဲ့ကြာ။တဏှာတော်ရှင်သူပြပြား။သစ္စာသိကလူပူဇော်နိုင်ရန်အတွက်။နော်။သဒ္ဓါတာနေမြောက်။ဘဝင်တူတဲ့နိုင်ပါလေဆိုတဲ့အကြောင်း။နိဗ္ဗာန်အကျိုးပြုရင်သို့သုခပါလေ家也打了没家境上面笑没嘎刚来家境了那么啦哎妹妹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 妹啊他们的有马里西亚七天所以等你都加进你了有马里有马里有马里嗯刚才有一样七天我是个人有马里亚真的我一样七天的啊这样我都叫我再过去刚才有有马里亚七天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